quả lắm. Jordan thì khỏi. Ai America Embassy không chả. Họ lúc đấy sửa đi trong mà lâu nghỉ để sửa vì anh đi thả nè. Toàn lại. Jordan. Obama mời Đó là Jordan mẹ. chúng ta đó quen America and chúng ta Wonderful. có certificate Ừ. Thái mẹ chẳng nè chị. Chẳng nè tất nè. Thế là quá chị bảo. Cô phi ạ, phi điểm nhà gì vậy? Quá chị lại mà quá chẳng nè ạ. Tôi mà nghe nó tôi mà đốt nó quá lỗ quên năm chị Thôi, tôi bảo đai, mẹ tôi bao nhiêu, có một người như là chị. hạt khui khui xả tôi ai AP đấy. Hả? Tôi mình làm tiếp chẳng đi để nó. Bé, nhớ, chỗ đi hả? Ê, không nè. Quay lại, video call này quay lại. Anh xin gì nó, xong rồi sẽ xin đi sẽ đổ mẹ nó. Chỗ đi hả tên? Ê, Hãy đi chèm. video call này quay lại bảo. Thì trên đến đây nhìn nhìn tôi yêu bế mẹ sổ bió tao rồi cái video này mà alo thì trên em yêu bế phía bún xin chị lá bế trên a lệ thì nó bay mà hộp bún nó cái chế lô a lá yêu bế em là thì lô bế nhìn nhìn bió bế lại em là ai ok bé nhớ. À, cho liền. Cái chú chè này lý nhau chỗ tông nhau về chỉ để nó, nên nhau đủ gì để nó. Chè một cái chè yêu bé bổ lồ gì, ta rồi tầm đồ ăn nó ăn mẹ dẹp của kiểu hả này, tông này quê, nào bài mà học cú. Thank you xin hó, chè này chỉ để sổ nhé. Ồ, ta rồi tầm đồ ăn nó bao mi ăn mẹ dẹp để dẹp kiểu. Thì chè ấy mà mi làm mẹ dẹp này, thì chè cái gì đó kiểu rồi ạ. Sao mỗi hàng sẽ cố gắng đi nó. Thank you xin, nhớ chỗ đi hạ tên, video có phút này bảo, nha. Yeah. Hello. Thì theo biểu này, tôi rồi điều này, video có phút này khai này, em không thể được, thì theo này phẩm mạng biểu về này. Kể, tạm biệt rồi, chào. Ok. Nhớ. Ừ. Ta hiểu gì? Anh không hi lại không? Thì chè lô tìm bế bộ lô ấy. Tìm bế mẹ. Mà lô bố ta rồi tìm bế đồ thì đai mẹ chi mẹ xô ấy. Thì chè mẹ nhu rõ chè bộ. Nhớ. Thế ở cha rõ chú bế đấy. Thế nè cha rõ bộ in touch kia tạo bỏ nó. Thế. Video có quên mà không? Chú tì hạ tây. Oh shit, finale. Thank you, Zen.
ဟမ်တားဖြူစင်သမီးပြောပါဟုတ်ချေဖတ်တဲ့ချင်းယူပေးဖို့လိုလားဒီတိုင်းပဲပြီးတော့ပြီးမယ်လို့တော့တာဝတ်ပုတ်ကိုအဖြေတွေပြန်ပြောပေးဖို့အချိန်ရှိမှာမဟုတ်ဝတ်ပုတ်လောက်ထားရေနော်တစ်ချိန်တစ်ခန်းကြံသေးတယ်နောက်ဖက်၃ချိန်ပဲရှိတော့တယ်နော်စကွဲနဲ့စာမွဲနော်ဟောပြီးပြောရည်ဟောဟုတ်ချေဟုတ်ချေသားတို့သမီးတို့ဒီဘက်ကအားလုံးအားမဲ့အချိန်ပြောရှိပြီးတော့တချက်အိမ်မှာလည်းနီးလာမဲ့အချိန်ပေါ့လာမဲ့စနေနေ့ဆိုရင်တော့နီးလာနိုင်တယ်ပေါ့နော်အဲ့လိုမျိုးအချိန်အဲ့ဒါကွာကိုညှိပြီးတော့တချက်ကို group ပြောပါလားဟမ်တန်းဖြူစင်ဟုတ်ကဲ့ဘယ်အချိန်အားလဲဖြိုးတီဟာသိဒါမှမဟုတ်ရလားမလို့ဘူးဆိုလည်းတချက်မြန်မြန်ပြောသွားမယ်ဟမ်အစင်ပြရဲ့လားယူပေးဖို့လို့လားပြောကဲညအချိန်ပေါ်ယူပေးဖို့လို့လားဟုတ်ချေဟမ်ဟုတ်ချေတင်းလာနေတော့မနေ့ပိုင်းနေ့အတန်းချိန်ပြင်းယနေ့ကူတကူပဲရှိရတယ်ဒါတော့တမီးတို့တိုင်တယ်ပဲဒီချက်မသိဘူးပေါ့နော်ဒီချက်တိုင်တယ်ပဲဒီချက်သိတာကဲဘင်းယူပေးဖို့လိုလားကောက်ကိုကြည့်လိုက်ရလားဝတ်ပုတ်ကေလောက်ထားနော်ဝတ်ပုတ်ကေထဲကလည်းမေးမယ်အချိန်ရရင်တော့တစ်ချက်ခင်းလုတ်ပေးချင်ဟမ်ဒါတော့တမီးတို့တွေကျူရှင်ချိန်နဲ့လွတ်မဲ့အချိန်ပေါ့နော်အားမဲ့အချိန်လေးပြောတန်းဖြူစင်ဟုတ်ချက်ဒါမို့ကွာကို follow up သွားနေတာရလားရရဆိုလဲဒီချက်အချိန်ပုံမယူတော့ပြောဟာအရှင်ရှင်ကိုခေါ်လိုက်ရတယ်အဲ့ဆိုရင်အကုန်လုံးကြည့်လိုက်ဘယ်အချိန်ခေါ်ပေးရမလဲဆိုတာဒီချက်ကလုံးလုံးဆက်ဆက်အားတယ်ဂျားရဲ့ဒါမဲ့ဒီချက်စီမားကရန်ကုန်မှာလဲမီးရပြက်တယ်လာမယ်လို့ပြောတဲ့အချိန်နဲ့လာခြင်းမလာတယ်အဲ့လိုဖြစ်နေတာအိမ်မှာတင်မေးလို့ရတယ်ဒီမှာဒီကမ်ဘောက်စ်ပေါ်ကြတော့သူတို့တွေကလာမဲ့ဒီစနေမဟုတ်လာမဲ့စနေပြောထားတယ်စနေနေ့အားလားစနေမနေ့ပိုင်းအားလားဒီစနေမဟုတ်လာမဲ့စနေအားလားအားလုံးအားလုံး thank you စင်ဟုတ်အားချေတို့ဒီဟာသိဘယ်ချိန်ထိရတယ်လဲဘယ်ချိန်ယူရမလဲပြောပါညောဟုတ်ဒီ7ရှေ့ပိုင်းအားရ7နောက်ပိုင်းမှာဟုတ်ရှင်ဘင်းရောโอเคစနေနေ့ကျောင်းတရားစီရာခေါ်တော့လည်းရှိသေးတယ်ဒီနေ့နေ့တော့ရပါတယ်စင်တင်ချောက်ကျဘယ်အချိန်ခေါ်ထားလဲနှစ်ပိုင်း7နိုင်7နိုင်ရနေဗနနာထိတယ်ကိုခွဲရှင်အဲ့ဆိုကိုခွဲကနေ7ယူရတာပေါ့နော်အများဦးချက်ဘာလို့လဲ7နောက်ပိုင်းမှာအားရချက်သမီးရောတတိယနောက်ပိုင်းမတူမအောင်လေသမီးရောဟုတ်ချေကဲအဲ့ဒါဆိုရင်စနစ်ကနေတနာ ਈ ခွဲတနာ ਈ ခွဲနောက်ပိုင်းအားလားနှစ်နာရီနဲ့သုံးနာရီခွဲအားလားဟုတ်ရောအားလားနှစ်နာနဲ့သုံးနာရီခွဲရဲ့အဲ့စနစ်ကနေသုံးနာရီလောက်ရှိမှပြန်လာမှာချေဟုတ်လားဟုတ်ဆိုရင် canvas ကို啊 canvas ကတော့ teacher တော်တော်လေးစာရည်လည်းမေးသိတိချာရှင်တော့ canvas ကတော့တော်တော်လေးကိုရစာရည်လည်းရတန်းဖြူစင်ရောသိုးတီဟာသိင်ရောဘယ်ချိန်ရဘာဆိုဟိုဘက်မှာကြာတော့လေ teacher အိမ်မှာတင်နေပြီးတော့ရုပ်တဲ့အခုရန်ကုန်မှာလည်းမီးလာတဲ့ချိန်ပြောလို့မရအောင်ပြက်ချင်ပြက်ပြန် teacher inverter ဝင်လိုက်လေ laptop ကတနာရီလောက်ပဲရတော့လေတော့ပြတ်သွားမှာဆိုလို့ကျောင်းမှာပဲလာမယ်ဆိုရင် campus ကဒီစနေမဟုတ်လာမယ်စနေတစ်ချက်ကို12နာရီတနာရီခွဲသူတို့စောစောအချိန်ကြီးအဲ့တော့12နာရီနေ့တနာရီခွဲတင်ပြီးတော့ရှေ့လဲရတယ်နောက်လဲရသမီးတို့တွေပဲချိန်ရရဒီလာမယ်စနေဆိုတော့နောက်တစ်ပတ်စနေကိုပြောရလားအဲဒီစနေမဟုတ်နောက်တစ်ပတ်စနေ
ဒီနေ့အင်္ဂါလေဟုတ်လာမယ့်စနေကကမင်းဆက်တဲ့ရေမဟုတ် next ဆက်တဲ့ရေအော်အဲ့ဒါနော်ကျွန်မလည်းဘာသာဆရာတင်ရကြအချိန်မရှိဘူးကျွန်မရှိဘူးပေါ့ရလား next ဆက်တဲ့ရေညွန်ညွန်ကဘယ်နှနာရလဲဒါဆိုစတဲ့ရေရှိပိုင်းဆရာတဲ့မနက်ပညိုင်းောင်းရလား17ရှိပိုင်းဟမ်ရတယ်ညွန်ပြောတာလေကြားလာရင်ရလားခင်ဗျာရတယ်ရှိစတဲ့ရှိပိုင်းတန့်ဖြူစင်းအောင်အကျယ်9နာရီရှိပိုင်းရရှိဒီစနေမဟုတ်သမီးရဲ့နောက်လာမယ့်စနေပြက်ကြိမ်မရှိလို့ဟုတ်ကျနောက်လာမယ်9နာရီနောက်ပိုင်းမှာရတယ်ဟုတ်လားအာမဟုတ်ရှေ9နာရီရှိပါရှိမှာပြောတင်ဟာတင်းအောင်အဲ3နာရီရှိပါမရတယ်ဘာနောက်တယောက်ရှိရေဖုံးဖုံးစရာတော့ရောက်ပြီလားแก4อย่างขึ้นจิบออก2อย่างก็ย่าได้2อย่างไม่เอาขึ้นดิถ้าสู้อีตะนายกว่าหนาวไปย่อย่าล่ะกูอ่ะ3นายหนาวไปมาย่ามั้ยเนาะพโยติหาเต็งอ่ะหรอ3นาย4ใบทีเออ3นาย4ใบสู้อ๋อตั้งผิวเซียนอ๋อ17หนาวไปย่าได้เฉยหิงยง4อย่างขึ้นไล่ดิตะคู่ออนอะคู่บ่ออนไลน์มาสิโหเฮ้ซินีนี่อ่ะ3นาทีก็นี่5นาทีกว่านี่มาอ่ะเจนนี่เฉยอ่ะอะชิงๆนี่แหละ3นาทีกว่านี่5นาทีกว่าทีเช้า4รอบป้องดิเนี่ยญาบัดก็ญาบัดญาบัดก็เบเนนายะญาอายสิญาเบเนนายเลย6นาทีนี่9นาทีกว่าล่ะเอายะตะเมียเป็นอย่างอ๋อยะล่ะရရှိတန့်ဖြူစင်အောင်ရလားဟုတ်ရရှိသိုးတီဟာတင်ရလားဟုတ်ကြဟောဒါဆိုနှစ်ယောက်ကြံတာမတူကြံလေတယောက်တယောက်ဖုံးเสียကြော့ရောက်ပြီလားဖုံးဟုတ်ကဲ့ကြောင်းเนาะဟုတ်ကဲ့ရောက်ပြီလားသူမရောက်သေးဘူးเนาะကဲသူကရောရအောင်အဲ့ဆိုညပဲယူလိုက်မယ်တစ်ချက်အိမ်မှာတိတ်မယ်လေเนาะအဲ့ဆိုဘယ်နဲ့ယူပြရမယ်ပြောသားတို့အခုလောလောဆယ်ဆယ်တစ်ချက်အားတယ်ဟမ်ကဲညဘက်ကတာလာပရီနီယာလွယ်ပြီးတော့တနေ့ချင်းအားတနေ့နေ့အားစနေနေ့ရောရလားရကဲတန့်ဖြူစင်စနေရလားဟုတ်ရချက်ချိုးပြဟာတိစနေရလားဟုတ်ချက်အဲ့ဒါဆိုရင်ဖုန်းเสียကြော်ပြောဖို့ပဲကြံတယ်เนาะအချင်းချင်းဖုန်းနံပါတ်ရှိတယ်မှန်လားမရှိဘူးဖုန်းเสียကြော်နဲ့ဘယ်သူတူလဲပကိုးရဲ့ရေးစက်ကြိုးရေးအဲ့ဆိုမရှိဘူးပေါ့နော်ဒါဆိုဟုတ်တယ်ပခုတ်ကူ3ယောက်ပကိုး1ယောက်ရေစကြို1ယောက်ဆိုတော့ဟုတ်တယ်သူတယောက်ပဲရှိတယ်အဲ့ဆိုရင်လာမယ့်စနေပေါ့နော်လာမယ့်စနေအဆင်ပြေလားသင်္ချာနဲ့လွတ်လားဟမ်ဟုတ်တယ်အခုလာမယ့်စနေပြောရမယ်အခုလာမယ့်စနေယူရမယ်ဒါအခုလာမယ့်စနေယူလိုက်နော်သင်္ချာအောက်မှာပြောအဆင်ပြေလားဖြင့်ဟုတ်ပြီကျောဒီဟာသိဟုတ်ကဲ့တန့်ဖြူစင်ဟုတ်ကဲ့အဲ့ဆိုလာမယ့်စနေလို့တစ်ချက်မှတ်လိုက်ရနော်ကဲပြက်ကြိမ်ကြည့်ပြီးတစ်ချက်ကိုဒိတ်လေးပြောပါလိုက်တယောက်ယောက်ပြက်ကြိမ်ကြည့်ပြီးဒိတ်လေးអော်လိုက်ပါဘယ်ရက်တောင်လဲဒီနေ့19မှတ်လား23ရက်နေ့23ရက်နေ့နော်23ကို23ပဲအဲ့တော့6နာရီနေ့9နာရီခွဲเนาะဟုတ် online ဟုတ်ဟုတ်ပြီဒီချင်အောက်မှာ slide ကိုပြောလိုက်မယ်เนาะဒီတစ်ခေါက်လေးစာ
ဒီတစ်ခေါက်စာချက်ပြီးလို့ရှိရင်ဟုတ်ကြောက်ကြာမိုင်းပြီးလို့ရှိရင် PDF ဖိုင်နဲ့ထုတ်ပေးလို့ရလားအားနောက်ထုတ်ပေးလို့တရလားယင်ဟုတ်ရရဲ့ဟမ်ကြည်ရအောင်လားကြိုးမရအောင်လားဟုတ်ရရဲ့ပြောရှင်တက်ဖြူစင်မရအောင်လားရရဲ့ရရဲ့နော်နောက်တစ်ခုကလေတီချဲလေတစ်ခုပြောချင်တာလေတမီးတော့ပြီးခဲ့တစ်ခေါက်ထုတ်ပေးလိုက်တဲ့အထဲမှာမေ့သွားပြီနာမည်မေ့သွားပြီနော်အရေးကြနေတယ်သိလားစာရွက်ကလေစာရွက်ကတမီးတို့ဓာတ်ပုံရိုက်လိုက်တဲ့အခါကျတော့အရေးလက်နဲ့အရေးကွယ်သွားချင်တယ်နော်အဲ့တော့မှိန်နေတယ်တစ်စင်းတစ်စင်းပြောင်းထုတ်တဲ့အခါကျတော့လေစာနှုန်းကမှိန်နေတယ်နော်အဲ့တော့ဓာတ်ပုံအဲ့လိုပြန်ရိုက်တဲ့အခါတမီးတို့နည်းနည်းလေးသတိထားနေလိုက်ရဲ့ကိုလက်မကွယ်အောင်လေးရိုက်ပြီเนาะဘာလို့လဲမသိဘူးเนาะမေ့သွားပြီเนาะချိုးတိဟာသိအဆင်ပြေလားဟုတ်တယ်ချက်เนาะအဲ့တော့မှုံတော့လေဒီချက်တိတိချာတော့လိုက်ကြည့်တာပေါ့เนาะဒီချက်ပြန်ပြီးတော့ print ထုတ်တယ်ဟိုနေ့ပြန်ထုတ်တဲ့ခါကျအောင်မှိန်နေတယ်အဲ့ဒါသားတို့တမီးတို့ကွန်ပျူတာနဲ့ပြန်တိုက်ကြည့်ရအောင်အော်ဒါရေးထားတာဟုတ်တယ်မမဆိုလို့ကြီးเนาะ okay so let us start เนาะဒီချက် theory ကိုအရင်သွားလိုက်ရအောင်အဲ့တော့ဒီချက်ခဏပိတ်ထားလိုက်မယ်နော်။ကဲရပါပြီ။စကားပြောရင်ချိုးတီဟာတင်းရဲ့အတန်းပြူစင်ရဲ့စကားပြောနေတော့ဗီဒီယိုလေးပွင့်ထားပါဦး။ဟော။ဆက်မနီမိုက်လောက်လိုက်မယ်နော一要比喏。一切天哪，你那年多少来？喏，苦，你那毕竟不搞天来的，而且嘛，都死的，哎，比如罗宾逊这样嘛。ဒီကြတော့အခုမှန်းထားတာကတော့သံမွေးမှာဒီနောက်ခန်းနှစ်ခုအဓိကမေးမယ်ရှေ့ခန်းကဘာလဲဆိုရင် conservation of energy ကိုနည်းနည်းထည့်ပြီးမေးမယ်เนาะအဲ့ဒါနောက်တန်းတွေအတွက်အရေးပါเนาะအဓိကတော့ဒီနှစ်ခန်းမေးမယ် workbook ထဲကလည်းပါ workbook ကိုကွာကိုလောက်ထားလို့တကယ်ပြောရဲအချိန်ရပေါ့အဖြေတော့တိုက်ပေးမယ် workbook ထဲကလည်းပါမယ်ဒီထဲကလည်းပါ question တွေမှာဘယ်ဟာပို့ပြီးတော့ emphasize လုပ်ရမလဲဘယ်ဟာပို့ပြီးအလေးထားရမလဲဆိုတာကိုနီးရင် type ပေးပေးမယ်เนาะနောက်တစ်ပတ်ကြာအမေအခုဒီမှာเนาะ KE မှာ theory ကိုအရင်ကြည့်လိုက်အောင်เนาะကဲဒီမှာဟိုနေ့ကတင်တာ power point ဒုတိယတစ်ခုပြီးသွားပြီ power point slide 3ချက်ပြီးသွားပြီ question စာဒီချက် theory စာအုပ်ကိုပြောခြင်းလို့နော်အဲ့ဒါတွေကနော် IDF ဖြည့်ဖို့အတွက်အရေးပါနော် balance force နဲ့ unbalance force တွေကအရေးပါနော်ဝိထုတစ်ခုဘယ်လိုအရေးပါသလဲ physics ကွာဒီချက်ဟမ်ဝိထုတစ်ခုဇပွဲပေါ်မှာတားတို့တမီးတို့စာအုပ်တစ်ခုတင်ထားလို့ရတယ်အဲ့စာအုပ်ကငြိမ့်နေတယ်ဘာလို့ငြိမ့်နေလဲအဲ့စာအုပ်က stable ဖြစ်နေ stable ဖြစ်နေဒီစာအုပ်ပေါ်တက်ရောက်နေတဲ့ force တွေအကုန်လုံးက balance ဖြစ်အဲ့ကြောင့်ဒီစာအုပ်က stable ဖြစ်နေเนาะနောက်တန်းကျရင်ပြလာမယ်ဒိုးတွေခုံပေါ်မှာထိုင်နေဒီချက်ပြောနေတဲ့ဒိုးတွေကို gravity ဓာတ်ဆွဲအားဆွဲဒါဆိုရင်ခုံပေါ်မှာထိုင်နေတဲ့ဒိုးတွေကဘာလို့ခုံထဲကိုကျုံဝင်မသွားတာလဲเนาะဒိုးတွေရဲ့ weight
ပေါ့နော် the force due to gravity อ่ะအောက်ဘက်ကိုဆွဲအချိန်မှာကရထိုင်ပေါ်ကနေတို့ရဲ့ခန္ဓာကိုပြန်ပြီးတော့ပင့်ထားတဲ့အားရှိဟုတ်အဲ့နှစ်ခုက balance ဖြစ်တယ်နော်နောက်ခုကဘာရှိလဲဆိုရင် friction friction ဆိုတာတို့ရဲ့အဝိ့နဲ့ဒီဘက်မှာဒီကလထိုင်နဲ့ကြားထဲမှာ friction ရှိနော်အဲ့ဒီ friction မှာကြတော့ဒီ friction ကလည်း balance ဖြစ်တယ်အဲ့ကြောင့်တို့တွေကခုံပေါ်မှာထိုင်နေလို့ရတခါတလေမှာတတိထားမိလားခုံပေါ်ကိုအထုတစ်ဖြင့်လို့ပြောမလဲ plastic ထိုင်ကုန်ကြီးနော်ချောချောလေးရှေ့ဘက်ကိုချောချောလေးလောက်ထားတဲ့ထိုင်ကုန်ကိုကစကားပြောရင်းနဲ့ထိုင်ချလိုက်တယ်အဲ့ကကြတော့ခုံပေါ်မြောက်ပဲ shock နဲ့ရှေ့ကိုပြုတ်ကြပါအဲ့ဒါပါလို့လေကိုကထိုင်လိုက်တဲ့အခါမှာကိုယ့်ရဲ့ weight အောက်ကိုဆွဲတာနဲ့အပေါ်ကိုပစ်အားနဲ့အဲ့ weight balance က stable မဖြစ်သေးခင်မှာ friction နှစ်ခုကြာ imbalance ဖြစ်သွားဟုတ်ဘာကြောင့်လဲအဲ့နေရာမှာဒီ plastic ထိုင်ကုန်လေးမှာရှေ့ကိုရှော့ရှော့လေးလှုပ်ထားတယ်ကိုယ့်ရဲ့ weight ကိုချလိုက်တဲ့နေရာကြီးstable ဖြစ်တဲ့နေရာတွေမဟုတ်ဘူးအရက်ခေါ်နဲ့ပြောရင်တို့ဘယ်လိုပြောမလဲ physics stand မဟုတ်ပဲနဲ့ရိုးရိုးအရက်ခေါ်နဲ့ပြောချောချောလေးနေရာပေါ်မှာလူကသွားထိုင်လိုက်နေတဲ့ခါကျရင် force ကိုပြုတ်ကြတာနော် physics အနေနဲ့ကြည့်တဲ့ခါကျတော့ pressure squish ဒီအဝိ့နဲ့တို့ရဲ့ထိုင်ကုန်တဲ့ကြားထဲမှာရှိတဲ့ pressure ကနောက်ဘက်ကိုဥတည်နေတဲ့အနေထားမှာရှေ့ကိုဥတည်တဲ့နေရာချောနေတယ် squish ဖြစ်ပြောအောက်ဘက်ကို slip ချောကြတာရမယ်နော်ဟုတ်အဲ့တော့ balance force နဲ့ imbalance force ကအခုခေါင်းထဲမှာတို့ရဲ့အမှတ်ထားရမယ်ဆိုရင်တအားတို့တမီးတို့ဘာမှတ်ထားအောင်လဲဆိုရင်ရက်နေတဲ့ဝတ္ထုနော်ထားဇပွဲပေါ်မှာတင်ထားတဲ့ငြိမ်နေတဲ့ဝတ္ထုအလွယ်စဉ်းစားလို့မှတ်ရင် stable state s t i l stable ဖြစ်နေတဲ့ဝတ္ထုတွေမှာသရုပ်ပေါ်တက်ရောက်နေတဲ့အားတွေ force အာနော်ဘယ်လန့်ဖြစ်အဲ့ဒါတစ်ချက်နောက်တစ်ချက်ကဒါရက်နေတဲ့ဝတ္ထုတွေငြိမ်နေတဲ့ဝတ္ထုနောက်တစ်ခုကသွားနေတဲ့ဝတ္ထုတွေကြတော့သွားနေတဲ့ဝတ္ထုတွေမှာလည်းဘယ်လန့်ဖြစ်တာရှိအဲ့ဒါကိုဒီဘက်မှာစပိန်စီးနေတဲ့ကောင်မီတယောက်စပိန်စီးနေတဲ့ပုံနဲ့ရှင်းတာနော်အဲ့ဒီစပိန်စီးနေတဲ့ပုံကတခုတစ်ချက်ရှယ်ထားတာမြင်ရလားယင်ဘယ်ဟယ်လိုဒီညာနာညာအဲ့စပိန်စီးနေတဲ့အခါမှာတို့တွေစပိန်စီးတယ်မှန်လားစပိန်ပေါ်စတက်လိုက်တယ်စတက်လိုက်ပြီးတော့ခြေထောက်ကိုစပြီးပယ်တယ်ခြေထောက်ကဒီခြေနင်းပြောင်းကိုစနင်းလိုက်တယ်နင်းလိုက်တဲ့ဆိုတာဒီခြေထောက်ကနေဒီပယ်တယ်လေးကို force ပေးလိုက်အဲ့ခါကျတော့ပယ်တယ်လေးကလဲသွားလဲသွားတော့ချိန်ကျိုးနဲ့ဘိန်းကလဲသွားအဲ့ဒီအချိန်မှာဒီဘိန်းကရှေ့ကိုသွားတဲ့အချိန်မှာဒီနောက်ဘိန်းမှာဒီဘိန်းနဲ့ဒီလမ်းကြားထဲမှာကတ္တရာဖြစ်ဖြစ်ကိုနင်းတဲ့နေရာရဲ့လမ်းကြားမှာနောက်ဘက်ကိုဥတည်ရဲ့ friction ရှိဟုတ်အဲ့ friction အနည်းများဟာရှေ့ဘက်မှာပြောထားတဲ့အတိုင်းဒီဘိန်းတာယာရဲ့ဒီလမ်းပေါ်မှာရှိတဲ့အနေထားပေါ်ဥတည်ကဲတို့ကြီးခြေတော့ကပေးလိုက်တဲ့အာပို့ပြီးညာဝိုင်းဒီ friction ကြော်သွားရင်ဒီစပိန်ကြီးကစပြီးရွေ့စပြီးရွေ့သွားတယ်ရွေ့သွားပြီးတဲ့အခါကျရင်တို့မြင်မြင်နေမယ် speak up ဖြစ်တော့နေနေနေမယ်နော်စပိန်ကြီးနဲ့ခါအချင်းတွေကိုတို့တွေစဉ်းစားကြည့်အောင်နော်ကဲစပြီးတော့စပိန်ကြီးနဲ့ခါစပိန်စီးဘူးရဲ့မှာအဲ့တော့မြင်မြင်နင်းမယ်စပိန် action ကမြင်မြင်လာတိချက်နော်အဲ့ခါကျတော့ကိုယ့်ရဲ့ခြေထောက်ကပေးတဲ့ pedal force ကပိုပြုတ်နော်ကဲ condition ကိုစဉ်းစားကြအောင် first condition စပိန်ကအချိန်ရ second condition စပိန်ကပုံမှန်လေးပဲမောင်းနေ steady speed နဲ့တော့စဉ်းစားကြည့်မယ်နော်နောက် condition ကစပိန်စီးနေရင်လည်းတို့တွေဘာလုပ်တတ်လဲတဖြည်းဖြည်းစပိန်ကိုရက်အဲ့တော့စပိန်ကအချိန်လျှော့ပြီးတော့ရက်ကွန်ဒီရှင်၃ခုရှိအဲ့
ဆိုရင်ဒိုးတွေကစစောကဖရှင်ကိုကြော်ပြီးတော့ခြေတော့ကဖော့စ်ပေးလိုက်အဲ့ခါစပိန်ကဖော့စ်တက်တဲ့အားတက်ရောက်တဲ့ခါမှာဝီထုကစကြွေဟုတ်အဲ့တော့ဒိုးတွေတိထားတာကပါလေအားတစ်ခုပေးရင်ဒီအားနဲ့မာနာကျင်းသူကြီးစန့်ကျင်တဲ့အားတစ်ခုတိတ်တာအဲ့တက်ရောက်တဲ့အားကိုတော့ကြော်ပြီးတော့နင်းဟုတ် အဲ့တော့တကယ်စပိန်နင်းတဲ့ခါမှာလမ်းနဲ့ဘင်းကြားမှာရှိတဲ့ဖရစ်ရှင်哦ဒီပေါ်ဇေယျနေပြီးတော့နောက်ဘက်ကိုရှိနေတဲ့ပေါ့စ်တက်ကြော်ပြီးတော့နင်းအဲ့တော့ကြော်ပြီးနင်းနိုင်ရင်ပို့ပြီးတော့နင်းနိုင်လေလေခြေတော့ကခြေနင်းပြားကိုဖိဖိပြီးတော့အားပို့တက်ရောက်နိုင်လေလေဒီစပိန်ကပို့ပြီးတော့မြန်းလာဟုတ်ဒါသားတော့တမီးတို့စပိန်နင်းတဲ့ခါမှာအဲ့တိုင်းသွားဟုတ်တယ်နော် နောက်ကနင်းနေနေကိုကခြေတော်ညောင်းလာအေးစစ်စစ်လေးပဲစတဒီဖြည်းဖြည်းလေးပဲနင်းဒါဒုတိယပေါ့အဲ့ဒီခါမှာဒီစပိန်ရှေ့ကိုရွေးတဲ့ဖော့စ်နောက်ကိုရွေးတဲ့ဖော့စ်နှစ်ခုဟာပမာဏတူတယ်ဥတည်ပဲစန့်ကျင်ဘယ်လန့်စ်ဖြစ်တော့နော်ဒါပေမဲ့သူဟာပုံမှန်လေးပဲရွေး အဲ့ဟာကြာကြာသူ့ရဲ့ speak ကမကြောင်းတော့same speak မြင်သားထားမှာ same speak the force are equal because the bar is already moving ငိုရီကသူကယူ is continue to move at the same speak နော်အဲ့ခါကြတော့ယူနေတဲ့ခါမှာရှေ့ကိုသွားတဲ့အစိုးတက်ရောက်တဲ့အားနဲ့နောက်ဘက်ကိုဥတီတဲ့အားဒါပေမဲ့ငိုရီကဒီစပိန်ကယူအဲ့တော့သူက study speak နဲ့သွားနေသူရော exchange ရှိတော့ သူရဲ့စပိန်ပုံမှန်လေးပဲယူ speak ကောင်းမလေးဒီမိန်ကလေးစီပါ balance for တက်ရောက်နားလည်မယ်နော် balance for တက်ရောက်တဲ့အနေအထားကိုကြည့်ရင်ရှေ့ဘက်မှာပြောတာ stable ဖြစ်နေတဲ့ဝတ္ထုပေါ်မှာလည်း balance for တက်ရောက် no constant speak နဲ့ယူနေတဲ့ပစ္စည်းတွေပေါ်မှာလည်း balance ဖြစ်တက်ရောက်နေတဲ့အဲ့လိုမျိုး study speak နဲ့သွားနေတဲ့ဝတ္ထုတိုင်းအရာတိုင်းဟာ balance for သူ့ပေါ်မှာတက်ရောက်နေတဲ့အားတွေအကုန်လုံးဟာ balance ပမာဏတူပြီးဥတည်ပဲစန့်ချင်ရမှာနော် this step မှာက general အနေနဲ့ပြောထားပြီးတော့ရှေ့ကိုဥတည်တဲ့အားနောက်ကိုဥတည်တဲ့အားတူအဲဒါမျိုး balance ဖြစ်အဲ့လို detail ဆိုရင်နောက်တန်းနေကြရင်ပို့ပြီးတော့အသေးစိတ်ဒီမှာတော့တားတို့တမီးတို့တွေရှေ့ဘက်ကစာတွေဘိုင်းဟကျမ်းရမယ်နော် physics ကမကြက်ပဲနေလို့မရအောင်နော်အခုဒီခုနှစ်တန်းမှာတွေကကြက်ပါ campus မှာကြောင်းဒီချက်ကြက်ခိုင်းနေစပြက်နေတယ် သူတမီးတို့တွေကိုလည်းနောက်တန်းရောက်လာရင်ဒီချက်စာမေးမယ်စာပြန်ဆိုနော်ဘာလို့လဲဆိုအခုဒီမှာတော့စာမေးကျင်တာ active ဖြစ်နေ online ဆိုငေးငေးပြီးဆရာမပြောတာကြီးပဲနားထောင်တစ်ဖက်တည်းမဟုတ်ပဲနေအကြောင်းသားအကြောင်းသူရဲ့ response ချက်နားထောင်ချက်ဒါမှဘလောက်ဒီကလေးကရပါ့ campus မှာကြတော့ မရတဲ့ကလေးဆိုတကယ်ဆွဲတင်လို့ရတယ်ဒါမှဒါမှပိုင်းနဲ့ exam ကြရင်အားလုံးအောင်အောင်လို့တကယ်တို့ဆွဲတယ်နော်သားတို့တမျိုးစီမှာလေအဲ့လိုချက်တန်းရောက်လာရင်တော့ဒီချက်စာမင်းနေနော်ဗီဒီယိုခွင့်ထားမယ်အားလုံးကပြန်ပြောက်ကပြန်ဖေးရမယ်ကျန်တဲ့တွေပါအကုန်ဒီချက်နဲ့နားထောင် okay steady speak ဒါဆိုရင် balance for ရှိတာရှိနောက်တစ်ခုက slowing down condition သုံးခုပြောပါ slowing down ကြတော့တို့တွေစပိန်စီးနေတာကရက်ချင်လာအဲ့ခါကြတော့တို့ပါလုပ်လိုက်တယ် short လိုက်တနည်းအားဖြင့်ပယ်ဒါချီနီးပြားကိုမနင်းတော့ဘူးဟုတ်ကြမှာအဲ့တော့ study speak ကသွားနေတာကနေဖြည်းဖြည်းလေးနင်းနေတာမနင်းတော့တဲ့ခါမှာတဖြည်းဖြည်းဘာပဲရှိတော့မယ် သူ့ရဲ့ရွေးရှားတဲ့ရှေ့ကိုရွေးတဲ့ speak ရှိရောနောက်ကိုသွားတဲ့ pause ပဲရှိ pressure ရှိအဲ့ခါကျတော့အပြေးပြေးနဲ့
ဒီစပိန်က bike က slow down နောက်ဆုံးပြတ်အဲ့တော့အဲ့ဒီထဲမှာအဓိကစာအနေနဲ့အဲ့ 7KE ရဲ့ power point မှာဒီပုံလေးကိုသိရမယ်နော် balance form and balance form နားလည်နေရဝတ္ထုတစ်ခုပေါ်အားသက်ရောက်တယ်အဲ့ဝတ္ထုကမရွေ့နောက်ထပ်အားတစ်ခုသက်ရောက် direction 2တွေအားကိုစဉ်းစားရင်ဥတီဘက်ထည့်စဉ်းစားမြောက်စနုံးကအတူတူဒီဝတ္ထုကိုကျွေးအောင်တွန်းနေမြောက်စနုံးရဲ့ဥတီဘက်တူအဲ့တော့အားနှစ်ခုပေါင်း total force က F1 plus F2 same direction အဲ့ဒါခေါင်းထဲမှာအလွတ်ရနေတာအဲ့ဒါ not stand တွေအတွက် IGCSE ဖြေဖို့အတွက်အခြေခံ now this slide နော်သူတို့အားနှစ်ခု different direction စန့်ကျင်ဒါပေမဲ့ပမာဏတူလေ size တူအဲ့ခါကျအဲ့ဝတ္ထုကမြွေ stable ဖြစ်တကယ်လို့တစ်ခုခုရဲ့အာပိုဝါးတဲ့ပိုဝါးတဲ့အာရဲ့ direction တိုင်းယူအဲ့ဒါပုံဆွဲတက်နေရမယ်နော်ဒီအပေါ်ကစာချောင်းနှစ်ခုဟာပုံနဲ့တကွာလွတ်ရအောင်နောက်ဒီမှာဒီချက်အနီနဲ့ရေးထားတယ်အနီနဲ့ဒီရေးထားတဲ့ဟာတွေဒီမရှိမဖြစ်သားတို့တမီးတို့အလွတ်ရမယ် by hat ပြောနိုင်တာအခုတည်းကအဲ့လို by hat ကြက်ထားမှာ quick တွေစဉ်းစားတဲ့အခါကိုကြက်ထားတဲ့ sentence တွေ idea တွေ theory တွေကိုချက်ချင်းပြန်နေနေမို့ဆိုရင်မြင်မှာမဟုတ်เนาะဒီဘက်မှာ stable ဒီ sentence ကိုရှင်းတာ stationary တဲ့ stay object တွေမှာ balance spot ကသူတို့ပေါ်တက်ရောက်တယ်အဲ့ဒါ moving object တွေမှာလည်း balance spot ရှိတယ်เนาะတကယ်လို့ဒီအားတွေအားညီမျှနေမယ်တစ်ချက် power byte ထဲမှာရေးထားเนาะအဲ့မှာ object carry on moving နဲ့ the same speed နဲ့သွားတယ်ဘယ်အခါမှာရွေ့နေတဲ့ဝတ္ထုတွေရဲ့ speed ကကြောင်းလဲသွားမယ်လေဒီ sentence တွေကအလွတ်ရတာသူတို့ပေါ်တက်ရောက်တဲ့အားတွေက unbalance ပိုတိုးလာရင်အချိန်ရတာပိုလျော့သွားရင်ဒီစပင်းကရက်သွား you can use the i balance form idea ကိုသုံးပြီးတော့ဒီမှာ spanning ကိုချိန်တဲ့အခါဒီ spanning လေးမှာပုံကြည့်လိုက်နော်ဒီ spanning လေးမှာဒီဝတ္ထုမချိတ်ဘူးထားထားတယ်။မချိတ်ဘူးထားတဲ့အခါဒီပေါ်က mark လေးက0မှာပြ။နော်။သူ့ရဲ့အပေါ်ပဲ။ဒါပေမဲ့ဝတ္ထုချိတ်လိုက်ပုံနဲ့ရှင်းတာ။ဝတ္ထုချိတ်လိုက်ရင်ဒီဝတ္ထုက mass ဓာတု။အဲ့ဒီဓာတုကဘလောက် force ရှိ။ဘလောက် weight ရှိ။ weight ကလည်း force ပဲလေ။နော်။ရှေ့ဘက်ကဟာရကြာမယ်နော်။အဲ့လိုရှိတယ်လဲဆွဲချလိုက်တဲ့အခါ तू ကဘလောက်ရှိတယ်လဲဆိုတာပြတကယ်လို့ဒီကောင်ကို mask ကိုမချိတ်ပဲနဲ့ this spanning လေးကိုနည်းနည်းပဲဆွဲကြည့်နည်းနည်းဆွဲကြည့်တက်တာနောက်တင်းတင်းဆွဲကြည့်ပို့ပြီးတော့ဆွဲလေလေကိုဆွဲရတဲ့အာအောက်ကိုဆွဲတာဒီ mask မချိတ်သေးဘူးနော်ကိုကကိုပဲ spanning လေးကိုဆွဲကြည့်ပို့ဆွဲလေလေပို့ပြီး harder and harder ပေါ်ပြီးတော့ခက်ဘာကြောင့်အဲ့လိုဖြစ်တာကိုဆွဲတဲ့အချိန်မှာကိုဆွဲတဲ့အားနဲ့ဒီ spanning ရဲ့အရင်ကနေပြီးတော့ဒီရှားကနေအပေါ်ပြန်ပြီးတော့ဆွဲတင်တယ်ပင့်အားရှိရမယ်နော်အဲ့ဒါကြောင့်မလို့ဒါ force meter မှာသုံးတာဟုတ်အဲ့တော့ဒီနေရာမှာခု error တွေနဲ့ပြထားအနည်းလေးနဲ့ force round the spring ဒီဘက်ကချိတ်ပြီးတော့ဆွဲလိုက်တဲ့အခါမှာဒီဝတ္ထုချိတ်လိုက်တဲ့ mass ကအောက်ကိုဥတည်တဲ့ weight ရှိ။ဒီပြိုင်နဲ့သေးပဲချိတ်လိုက်တဲ့အတွက်ကြောင့်ဒီ spanning ကနေပြီးတော့အပေါ်ဘက်ကိုပြန်ပြီးတော့ပက်။အဲ့အခါကျတော့ဒီဝတ္ထုနှစ်ခု balance ဖြစ်သွားတယ်။အဲ့လို balance ဖြစ်ဖို့အတွက်အပေါ်ဘက်ကရှာလေးကအောက်ကိုဆင်း။အဲ့အခါကျရင်ဒီမှာပြထားတာဒီချိတ်လိုက်တဲ့ဝတ္ထုရဲ့ weight တနည်းအားဖြင့် the force due to gravity ကိုဒီမှာပြတာဒါ force meter အလုပ်လုပ်တာဒ
အဲကြောင့် PowerPoint ထဲမှာ explain လုပ်ထား Pause meter ဘယ်လိုအလုပ်လုပ်လဲအဲ့တော့ you stretch spinal ဆွဲဆန်းလိုက်ကြမှာ harder and harder to pull it ဘာကြောင့်လဲ spinal ပြန်ပြီးတော့အလုပ်လုပ်တယ်အဓိကဒီ idea ကိုအခြေခံအဲ့တော့သူကဒီမှာရှင်းတာ you can use the idea of balance board to explain how a board meter when you stretch a spinning get harder and harder to pull it because the spinning pull it ဒီတိုင်းပဲเนาะ current time ပေါ်မှာတဲ့ပြုတ်ကိုမကြစေ when you do not fall through a chair when you sit down ဒီ idea အတိုင်းပဲကိုကထိုင်နေချိန်မှာပြန်ပြီးတော့မပြုတ်ကြစေတာလေကိုထိုင်လိုက်တဲ့ weight ရဲ့ဆိုရာအဲ့ဒါတကယ်တော့ပင့်အားလို့ခေါ်တယ် normal force လို့ normal force လို့ထည့်မသုံးသေးတဲ့အတွက်ကြောင့်အခုသားတို့တမီးတို့တင်တဲ့အခါမှာ spinning မှာအပေါ်ကိုဥတည်နေတဲ့ brown spinning ကနေအားရှိရဲ့လို့ပဲပြောတာနော်အတန်းကြည့်လိုက်ရင်ပင့်အား normal force ဆိုပြီးခေါင်းစဉ်တစ်ခုထောက်ပြန်တာနော် that is a similar explanation why you do not fall in chair every object change shape ဝတ္ထုတိုင်းဝတ္ထုတိုင်းอ่ะသူ့ပေါ်မှာအာသက်ရောက်လိုက်သူ့ရဲ့ပုံတတန်လေးอ่ะပြောင်းဒါပေမဲ့လေတင်းငယ်တဲ့ပြောင်းလဲမှုတွေဆိုရင်တို့တွေမမြင်อ่ะအဲ့ဒါဘာလို့ဆိုလို့ရတယ် you sit on a chair ကတ်ထိုင်မောထိုင်လိုက်ရင်ထိုင်လိုက်တဲ့တို့อ่ะအနည်းငယ်လေးကတ်ထိုင်ရဲ့ထိုင်ကိုအနည်းလေး squash လုပ်ချပြီးတဲ့အခါကျရင်ဒီလိုပဲเนาะစပနေကိုတဲ့ဆွဲချလိုက်တယ်အဲ့ဒီခါကျတော့တို့ကအောက် squish လုပ်လိုက်တဲ့အချိန်မှာထိုင်ကောင်ကလည်းတို့ထိုင်ထားတဲ့တို့ရဲ့ခန္ဓာကိုယ်အပေါ်ပြန်ပြီးတော့ push back ပြန်ပြီးတော့တွန်းတယ်စပနေမှာအလေးချိန်လိုက်ရင်အောက်ကိုဥတည်ရင်အဲ့ခါစပနေကအားလည်းအပေါ်ကိုဥတည်အဲ့လို balance ဖြစ်သွားစေဖို့အတွက်စပနေရဲ့ရှာတုံညာနေအောက်ကိုဆင်းလာအဲ့တော့ balance ဖြစ်နေတဲ့ force ကိုတို့တွေမြင်ရ။ရပြီနော်။ balance နဲ့ unbalance form နားလည်လား။ Hello? ညွန်နားလည်လားယင်။ဟုတ်ချက်သတ်ယူစဉ်တမီးရလားဟုတ်ရဲ့ချေအဲ့ဒါသတိထားရမယ်နော်မှားတက်တယ်ကဲအဲ့မှာဒီချက်တစ်ချက်တည်းဆက်ရှင်းအောင်ဒီမှာ type လို့ type လို့ပေါ်မှာတော့တကယ်တောင်တက်သမားတွေတမီးတို့ဆိုစက်ကမှာတွေ့ဘူးပဲကျိုးဒီဘက်တောင်ထိတ်မှာတန်ကောင်းနဲ့ကျိုးတစ်ခုချိန်တယ်ဟိုဘက်မှာချိန်ထားဟောအဲ့ပေါ်မှာလူရှောက်ဟောရှောက်တဲ့အခါသူဘာလို့ငြိမ်းနေလဲဘာလို့ငြိမ်းနေနိုင်လဲဆိုဒီခန္ဓာကိုယ်ရဲ့ weight ကဒီ type လို့အပေါ်ဖိချလိုက်အဲ့ဒါအဲ့ကျိုးကနေခန္ဓာကိုယ်ပြန်ပြီးတော့ပင့်လာတယ်အားနှစ်ခုက balance ဖြစ်တယ်ဒါကြောင့်မလို့အဲ့လူကမပြုတ်ကြရက်တခါတနေကြာရင်စက်ကထဲမှာကြိုးရန်လျှောက်တဲ့လူကဒုတ်လေးကိုကင်လာတယ်ဒုတ်ကိုသူက balance ဖြစ်အောင်အဲ့ဒါဘာကြောင့်သူကြိုးရန်ကိုလျှောက်တဲ့အခါကျိုးရနေ squash လုပ်တဲ့ပြန်အပေါ်ပင့်နေအာအကျိုးရဲ့တဏီယာကတဏီယာမတူဘူးအဲ့တော့တဏီယာနေတဏီယာမတူတဲ့အခါမှာ तू ကဒုံနေ तू balance ဖြစ်အောင်လို့ဒုံရဲ့ weight နဲ့ကိုယ့်ဘက်ကိုရွှေ့ဒီဘက်ကိုရွှေ့ပြီးတော့ balance ဖြစ်အောင်ထိန်းပါကဲအဲ့လိုမျိုး type လို့မှာတကယ်စစောကပြောတယ်ကျိုးရနေ squash လုပ်တဲ့အာမတူဘူးဆိုတာသားတို့တမီးတို့ဘလို့သိနိုင်လဲဆိုအိမ်မှာတိုင်တစ်ခုမှာကြိုးတစ်ခုချီပြီးရင်အဲ့ကြိုးကိုပလတ်စတစ်ကြိုးမဟုတ်ဘဲနဲ့ပေါ့နော်ဟိုပြစ်ထားတဲ့ပလတ်စတစ်ကြိုးတုတ်တုတ်ကေပေါ့နော်ချီချီပြီးတော့နောက်တိုင်တစ်ခုမှာကိုချီတဲ့တိုင်တစ်ခုကရွေ့နေလို့မဖြစ်ဘူးနော် fit ဖြစ်နေရဟုတ်ကရင်မောက်ရဲ့တန်ကြောင်းမှာတစ်ခုချီပြီးနောက်တနေရကဲကြိုးကတင်းနေပြီဆိုရင်တမီးတို့လက်နဲ့အဲ့ကြိုးကိုစချီထားတဲ့တိုင်ရားနေဖြစ်တပြေးပြေးလက်ကလေးကိုဖိချဖိချပြီးကိုယ်လက်ကလေးကိုရွှေ့လာဒီဘက်တိုင်ထိအဲ့ခါကျရင်သားတို့တမီးတို့လက်ကဒီကျိုးကနေအပေါ်ပြန်ပြီးတော့ push up လုပ်တယ်ကိုက squish လုပ်ချလိုက်တယ်
cold switch ဖြစ်ချလိုက်တဲ့လက်ကို2ကနေပြန် push up လုပ်တဲ့အောက်တားတော့တမီးတို့ရဲ့လက်ချောင်းကနေခံစားအိမ်မှာကွက်ကို test လုပ်ကြည့်အဲ့လိုရွှေ့ရဲ့အခါကျကျိုးရဲ့ကျိုးကိုစပြီးချိထားတဲ့အချိန်အရင်ကနေတဖြည်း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 ရွှေ့ကိုယ့်လက်ကခံစားရတဲ့တနည်းအားဖြင့်ကျိုးကကိုယ့်လက်ကို push up လုပ်လိုက်တဲ့အာတနည်းအားနဲ့တနည်းအားမတူဘူးဆိုတာသားတို့တမီးတို့ကိုယ်တိုင်ခံစားပြီးတော့လက်ကလေးကနေခံစားလို့ရတယ်အိမ်မှာလုပ်ကြည့်ပြောတာလဲဆိုရင်ဒီအခုတင်နေတဲ့ concept ကအတိတ်တင်ညာဘာကိုပေးတာလဲဆိုအခုတင်နေတဲ့ force တွေ balance ဖြစ်တာ pressure တွေနော်အဲ့ဒါတွေက real world မှာဘလို့အသုံးဝင်တယ်နော် architect ပုံဆွဲတာအိမ်ဆောက်မယ်ဆိုရင်ဒီအိမ်မှာ living room ဘယ်လောက်ထားမလဲအိမ်ခန်းဘယ်နဲ့ခန်းလဲအိမ်ခန်းဘယ်လိုထားမလဲမီးဝကြောင်ရောဘယ်နေရာထားမလဲဝေယနာလေးရောအပြည့်လားတစ်ခုပဲလားဖျားခန်းရောဘယ်လိုထားမလဲအဲ့လိုမျိုးအိမ်ပုံစံဆွဲတာ architecture အဲ့တော့ပုံဆွဲတဲ့ပညာရေ civil engineer တွေအကုန်လုံးတံတားတွေအဆောက်အဦတွေ shopping mall တွေအိမ်တွေ housing ဆိုတာအိမ်ယာတွေပေါ့နော် 5 4 story 2 4 story နှစ်ခန်းတွဲ၄ထပ်သိရမလား၄ခန်းတွဲ၈ထပ်အဲ့လိုမျိုး housing တွေ condo တွေအဲ့ဒါတွေအတွက် architect နဲ့ engineer တွေကအလုံးအတူတူလုပ် design ဆွဲရအဲ့ဒါတွေကစောစောက force တို့ pressure တို့ friction တို့ balance အားတွေမသိရင်ကိုစောက်တဲ့အဆောက်အဦကမခံဘူးပြုတ်ကျတာကြီးဖြစ်တယ်နော်အဲ့တော့ architect ကသူ့ရဲ့ structure ကိုတဲ့တုံးတဲ့အခါသူကစပြီးအဆောက်အဦစောက်တဲ့အခါသူစဉ်းစားအဆောက်အဦရောအဆောက်အဦတစ်ခုစောက် number of people ဒီပီဒီထဲမှာအလုပ်သမားတွေဘလောက်အလုပ်လုပ်မှာအဲ့ဒါဘာကိုပြောရ business center တွေပေါ့နော် assembly hall တွေအစည်းအဝေးခန်းမတွေ discussion လုပ်တာတွေဟုတ် workshop လုပ်ဖို့တွေအဲ့ဒါတွေဘယ်လိုထားမလဲရေချိုးခန်းတွေအိမ်သားတွေဘလို့ပြန်ချိတ်ဘလောက်လို့စာပေကောက်တယ်ဆိုတာကြိုပြီးတော့တွက်ချက်စာပေကောက်อ่ะတတိယ information အဆောက်စောက်ချင်တဲ့လူကဘလောက်လိုချင်တယ်အဲ့ဒါတွေကိုစဉ်းစားပြီးတော့မှ architect ကပို့လုပ်မဲ့ structure ကိုပြန်ပြောင်းမှာနော်ပို့လုပ်တဲ့ structure ကိုပြန်စောက်ပေးမယ်အဲ့ခါကျမှကိုဘလောက်လုပ်လို့ရလဲဆိုတာဟုတ်တယ် They also think that how people will move around နောက်ကဒီပေဒီထဲမှာနော်လူတွေဘလောက်တွားတာလာတာရှိနော်သူ့ရဲ့လိုအပ်ချက်ကို architecture design ဆွဲလို့အထည့်ပြီးစဉ်းစားပြီးတဲ့အခါပုတ်အေးမှာပြထားတာဝါကြီးတွေစောက်မလေးရှားမှာဘေဒင်တွေစောက်ပြီးရင် underground မှာကားပတ်ကင်တွေထား shopping mall တွေထား office ဂျုံတွေထားဟုတ်ဒီမှာဘီကြတော့မပြောရဲတံတားတံတားကိုစောက်တဲ့အခါခိုင်းတံတားတွေမဟုတ်ပဲနေ attraction ရှိအောင်လူရဲ့လက်ပုံစံလေးတွေအခါကျရင်ဒီပေါ်ကိုဖြတ်သွားရင်ဒီတံတားမှာလူ maximum ဘလောက်လောက်သွားနိုင်ဒီတရားရဲ့ဒီဘက်ထိတ်နဲ့ဟိုဘက်ထိတ်ချိတ်ထားတဲ့နေရာတွေမှာလူဦးရေပြန့်နှံ့မှုဘလောက်ရှိဒါဆိုလူတွေဘလောက်လာနိုင် estimate ခန့်မှန်ပြီးတဲ့အခါအဲ့လိုလူတွေလာရင်သူ့ရဲ့ weight နဲ့တရားရဲ့အောက်ဘက်ကိုဖိချရင်တရားပြန်ပင့်တင်မယ် pressure တွေ့ရဒီ pressure ကိုခံနိုင်ဖို့တန်ချောင်းနဲ့ block ဆိုက်ရအဲ့တော့ structure တခုလုပ်ပြီးရင် computer နဲ့ design ဆွဲတယ်ပြီးရင် engineer server engineer တွေကအဲ့ဒါကိုပြန်တွက်အဲ့တော့ဒါအဲ့တော့တားတို့တမီးတို့ရှေ့ဆက်ပြီးတော့သွားတဲ့ခိန်းနံမှာကိုက engineer ပဲလုပ်မယ်တဲ့ဖြစ်ဖြစ် architect ပဲလုပ်မယ်ပဲဖြစ်ဖြစ်ဒါမျိုး computer သိရမယ်သင်္ချာသိရမယ် physics သိရဒါမှ you have to think how you be
ကဲအင်ဂျင်နီယာတယောက်ကဒီဒီမှာအခုပြထားတဲ့တံတားကိုစောက်ဘလောက်ခံနိုင်လဲအကျယ်ဘလောက်လဲသူတွေ့ရပေါ့စ်တွေကိုသူစဉ်းစားရမလို့ဟောအဲ့တော့ basis အနေနဲ့ဒီမှာဖြစ်အဲ့တော့ကြောက်မလို့ရေးထား architect နဲ့ server engineer need to code math and compute နောက်ကွာ solving problem solving ဆိုတာတည်ရ problem solving ဆိုတာဆော့ဆော့အ survey ကောက်လိုက်အဲ့တော့လူဘလောက်ဖြတ်နိုင်တယ်ဒါဆိုရင်ဒီတံတားကိုအကျယ်ဘလောက်ယူမှာနော် problem solving ဆိုတာကဲတံတားမှာလေးကွေးကွေးလေးစောက်ထား decorate လုပ်အောင်မေအဲ့လိုလက်ပုံလေးနဲ့ decorate လုပ်မေအဲ့တော့တံတားကဖြတ်သွားမယ်အနေထားပေါ်မှာအဖြောင်းစောက်လို့ရတာကဲအဖြောင်းမရဘူးအကွေးစောက်ရအဲ့ဒါဆိုရင်တို့တွေက block degree လေအဲ့ဒါ problem solving နဲ့ one thing you have to think engineer တယောက်စဉ်းစားမယ်အဲ့ကြောင့် problem solving လုပ်တဲ့ဟုတ် stand ဆိုတာအဲ့တော့ engineer တွေရဲ့ server architecture တွေရတဲ့နော်အောက်စုအကြီးဖွဲ့ပြီးတော့အလုပ်လုပ်ကြတယ်။အဲ့ခါကျတော့အဲ့လိုလုပ်တဲ့အခါ good communication skill ဆက်တွေ့မှုကောင်းအောင်။နောက်သူတို့ရဲ့အဖွဲ့အစည်းမှာတိုင်းနဲ့အတိုင်းနာတိုင်းကိုတယောက်ကစင်တီမီတာနဲ့တိုင်းနေ။နောက်တယောက်ကမိုင်နဲ့တွက်တဲ့တံတားဆောင်မဖြစ်ဘူး။အဲ့တော့အုပ်စုလိုက်အတူတူလုပ်ရင် SI unit နဲ့အာနိုမီတာနဲ့ပဲတိုင်းအချိန်ကိုစက္ကန့်နဲ့တိုင်းပြီးအလေးချိန်ကိုကီလိုဂရမ်နဲ့မတ်စ်တွေကိုကီလိုဂရမ်နဲ့တွက်အဲဒါကြောင့် SI unit ထားပြီးတော့အကုန်လုံးအတူတူပေါင်းပြီးတော့လုပ်တာအဲ့ခါကျတော့အုပ်စုလိုက်တော့ they are client ဆိုတာသူတို့အလုပ်အပ်တဲ့လူပေါ့နော်အဲ့တော့အဖွဲ့အစည်းနဲ့လုပ်တဲ့အခါမှာသူတို့ရဲ့ clients နဲ့အဆင်ပြေအောင်လူ client အလုပ်အပ်တဲ့လူရဲ့လိုအပ်ချက်အတိုင်းပြည့်မြောင်လုပ်ပြရဒီလိုပဲဒိုးရင်မှာအခုဖုန်းမှာစဉ်းစားကြည့် iPhone ဟာတစ်ဆင့် iPhone 5ပြီးတဲ့ခါကျရင် 10 ဟော့ 14 ခုစမအဲ့လိုမျိုးတစ်ဆင့်တစ်ဆင့်ပြောင်းသွားတဲ့ခါမှာသူတို့ရဲ့ဒီဖုန်းရဲ့ performance ဖုန်းရဲ့လုံဆောင်ချက်တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းကောင်းလာအလွယ်တကူပြောရင်ဖုန်းရဲ့ကင်မရာတွေကားတို့တမီးတို့ဖုန်းတွေတစ်ခုပြီးတစ်ခု chain နဲ့ဝါဓာတ်ပုံရိုက်တယ်performance ကောင်းလာ clear ဖြစ်လာเนาะ portrait เนาะ epic movie အဲ့အမျိုးတွေ zone လဲပဲအားရဘလောက်တစ်ခုပြီးတစ်ခုတိုးတက်လာဆိုရင် group အောက်စုဖွဲ့ပြီးတော့ building တစ်ခုထဲမှာသူတေသနာလုပ်တယ်ပြီးရင်လက်တွေ့စမ်းကြည့်တယ် test လုပ်တယ် theory တွက်တယ်အော်အဲ့ဒါဆိုမှန်တယ်တကယ်ရပြီလားတကယ်စောင့်ကြည့်တယ် simple moral တကယ်ရပြီ model လဲကိုက်ပြီဆိုရင်တကယ် real တကယ်ကိုချိတ်ဆက်ပြီတကယ်ချိတ်ကြည့်ရပြီဒါအဲ့ခါကျရင်အမှားတွေတွေ့လာနော်ဘလောက်ကြာကြာရတယ်နော်အခုဆိုရင်ပြောရမလား iPhone ရေးတဲ့ပြချသူ block ခံလိုက်အေးအားရသူတို့ test လုပ်ထား test လုပ်ထားပြီးတော့မှသူတို့ standard ချက်တိုင်းရတယ်ဆိုမှ degree လို့ဟုတ်အဲ့ဒါမျိုးတွေက conversion ဆိုတာပေါင်းပြီးတော့ကိုယ့်ရဲ့တည်တဲ့အသိတင်ညာတွေကိုလောက်ထားတာတွေ not group တခုနဲ့ shit အတူတူအဲ့ခါကျတော့အောက်စုဖွဲ့ပြီးလောက်တဲ့ခါကျဒီမှာအခုလောလောဆယ်ဆယ်ဆိုလောလောဆယ်ဆယ်ဆိုရင်အစတော့ planning ရှိတယ်အခုတော့တိချက်မသေးကြဘူးဒါပေမဲ့အစ planning အတိုင်းဆိုရင်အခုဒလမြို့နယ်ကနေရန်ကုန်မှာဒလမြို့နယ်ကနေရန်ကုန်မြို့ဟိုအင်းနန်းကိုချိတ်တဲ့ကိုရီးယားအုပ်စုနဲ့ဗမာအင်ဂျင်နီယာတွေနဲ့ပေါင်းပြီးတော့ break တံတားဆောက်အဲ့တော့ရေးလက်တိုင်ကိုဘလို့ site တယောက်နဲ့တယောက်တွက်ချက်ပြီးတော့ thing လုပ်ပြီး conversion information ကို sharing လုပ်ပြီးတခါကိုယ့်ရဲ့ user ချက် agreement ရှိသလားမရှိဘူးအဆင်မပြေဘူးတကယ်ကရီယယ်လို့တခါအဲ့ခါကျတော့တိုးတွက်ချက်ထားနဲ့တကယ်ရေးတဲ့အတိုင်းကိုစောက်တော့အဆင်မပြေဘူးအဲ့တော့ငါတို့ဘလို့ပြန်လုပ်လေဘလောက် wait ခံနိုင်လဲအဲ့ဒါ problem solving စဉ်းစားပါအင်ဂျင်နီယာတယောက်ဟုတ်အခုဒီမှာလဲဒီမှာပြထားတာ moral break တွေ pick up in မှာ
material တလောက် block ခံနိုင်တယ်ဒါလက်တွေ့ဆန်းတာဟုတ် moral break မှာ block ခံနိုင်တယ်ဆိုတော့တို့တွေကအချက်ပြားတွေနဲ့ weight တွေနဲ့တကယ်တကယ်ပြန်ပြောဆန်းတာဒါက architecture နဲ့ engineer အပိုင်း now အာသာသမားအပိုင်းကြတော့တို့တွေတည်ထားတဲ့ concept ကဘလို့အသုံးဝင်တယ် safety standard ဒီတောင်တက်သမားကိုကြည့်လိုက်တောင်တက်သမားမှာ तू ကကျိုးကိုဆွဲထားသူခြေောက်က friction နဲ့ဒီနံရံကိုကုတ်ထားအဲ့တော့ဒီတောင်တက်သမားရက်နေတယ်တက်ခတ်အဲ့ခါကျတော့သူ့မှာအပေါ်ကိုဥတည်နေတယ် upward force ဘယ်ရရလားကျိုးကိုသူဆွဲထား from the root နော်သူ့ရဲ့ခန္ဓာကိုအောက်ကိုဆွဲထားတယ် downward force from gravity ကြောင့်ဟုတ်အဲ့ဒီခါကြာရင်ဒီလိုမျိုးဒီတောင်တက်သမားမောင်တိနီယောတယောက်ခံနိုင်ဖို့အတွက်တွေ့တဲ့ကြိုးယူပြီးတော့တောင်သွားတက်လို့မရဟုတ်အဲ့တော့ဒီကြိုးတစ်ခုကဘလောက်တန်းရှင်းဘလောက်တင်းအောင်ဆွဲလို့ရဒီကြိုးကနေပြီးတော့ဆွဲလိုက်ရင်အလေးချိန်ဘလောက်ရှိ weight the force due to gravity ဘလောက်ခံနိုင်လေดาวตั้วฉะท้าပြီးတော့ standard cycle အဲကြောင့်အားစားလုပ်ငန်းတွေမှာ people rely on ဆိုမိခွားကျိုးတွေเนาะတခြားပစ္စည်းတွေအကုန်လုံးက safety အသက်အန္တရာယ်ကင်းဖို့လို့တွေ့သူ့ရဲ့ standard cycle တွေထားပြီးတော့သုံးပါဟုတ်အဲ့ဒီ standard တွေ ਆ တဲ့ဘာလို့ဖြစ်ပေါ်စေအတွက်လုပ်ထားတာအဲ့တုံးလိုက်တဲ့ equipment တွေကြိုးတွေအကုန်လုံးက strong enough for export post and except to you ဒီပစ္စည်းကိုဒီကြိုးတုံးလိုက်ခြင်းအပြင်အသုံးပြုတဲ့လူကအန္တရာယ်မရှိစေရဘူး safe ရမယ်ပြီးတဲ့အခါကျရင်ကိုလိုချင်တဲ့အတိုင်း strong enough ကြိုးဆွဲပြီးအပေါ်တက်တယ်ဒီကြိုးကမခိုင်လို့ပြုတ်ကြရင်အသက်တစ်ချောင်းဆုံးဟုတ်အဲ့တော့ကိုလိုချင်တဲ့ purpose အတိုင်းကြိုးဆွဲပြီးတော့အပေါ်လည်းရောက်သွား inclining allo climbing chip လုပ်တဲ့အခါမှာ the rope are test ကြိုပြီးတော့ဆန်းထားတယ်သူ့ရဲ့ strength အားရဲ့ block stretching ဒီကြို block stretching ဆွဲဆန့်တာကြိုးတွေအကုန်လုံးက elastic ရဲ့ and elastic elastic mean ယုံဗမာလို့ပြောရင်ယုံပြန်တာပေါ့နော် rubber တွေဆွဲလိုက်တယ်လွတ်လိုက်တယ်ပြန်လာelastic ဆွဲလိုက်တယ်ပြန်မလာဘူးသူပုံပြက်တော့ပေါ့နော်အဲ့တော့ block stretch ဆွဲချနိုင်တယ်ဒါကြိုးတွေအတွက်ဆိုရင်အားသားသမားတွေအတွက်ကြိုပြီးတော့ test လုပ်တာ the more stretchy the rope ပို့ပြီးတော့ stretch ဖြစ်နိုင် the smaller impact force on them ပို့ပြီးတော့ stretch ဖြစ်နိုင် impact force ဆိုတာဘယ်လိုပြောမလဲ impactအဲ့ stretch လုပ်လိုက်တဲ့အတွက်ကြောင့်အပေါ်ကိုပြန်ပြီးတော့ impact force ဒီ stretch ဖြစ်လိုက်တဲ့အတွက်ကြောင့်အပေါ်ကိုပြန်ပြီးတော့အကျိုးတက်ရောက်စေတဲ့ arm နော်အဲ့တော့ impact force on climber want the rope stop from fall နော်အဲ့ကျိုးကနေပြီးတော့အဲ့ဟာဘာလို့ထည့်စဉ်းစားရလဲဆိုတခါလေကျိုးနဲ့တက်တက်တဲ့ခါကျရင်လက်တော်သွားရင်သူကကျိုးကနေ through ကျပါဒါပေမဲ့အဲ့ဒီကျိုးကနေသူကျတဲ့ဟာကိုပြန်ပြီးတော့ stop ဖြစ်စေဘာကြောင့်လဲသူလက်နဲ့ဆွဲဟုတ်အဲ့ဒါကြောင့်မလို့ဒီ impact force ကနေ effective ဖြစ်သွားတော့အပေါ်ကိုပြန်ပြီးတော့ပေါ် on theclimber want the rope stop them falling နော်ဒါပေမဲ့လေတဲ့ဒါကြိုးတွေမှာရှိပြီးတော့တဲ့နော် there are no set standard for marsh fishing အတွက် the outside of the rope marsh robots ဒါအားသမားတမားတွေအတွက်ပဲအဓိကထားတယ်အပြင်မှာသုံးတဲ့ကျိုးတွေမှာကြတော့ standard type ကိုမထားဘူးအဲ့တော့ထုတ်လုပ်တဲ့လူအများစုတွေကအားသာသမားတွေအတွက်ကြရင်နော်အဓိကတော့ stretch အတွက်မကောက်
most menu test three equipment you get on friction tambo di chana ne niya ri ma pe chana ne niya ri phat jaw de kha ma le san jin be friction niya nya smoke phit de niya ri ma friction tambo ne ai kha ja raw thru a friction tambo block make sure no block strike phit di lo be equipment ni ma block friction pyan phit na ဒီ data ပြီးတော့ဒါ not for every room ကြိုးတိုင်းတော့မဟုတ်တော့ just only for climbing တွေ့အဲ့ဒါမျိုးတွေကြောင်းနေတခါတလေပြုတ်ကြတယ်မရက်အောင်ကြိုးချိတ်တဲ့ပုံမူတည် okay ဒီတိရမယ်နော်။ဆောင်းကြောင်းနည်းနည်းဆက်ပြော။ဒီမှာဆောင်းဒီချက်ဆောင်းကိုထုတ်ပြီ။ဆောင်းစီရတဲ့အတန်ငါတို့တွေမှာ human being တွေမှာအကုန်လုံးကဆောင်း make sounds we make sound according to our age ငါတို့ရွယ်ချက်တွေအရာငါတို့အတန်တွေထုတ်အခုစာတင်နဲ့စာတင်နဲ့အတန်တကျဲထုတ်ပြီနော်တအားတမီးတို့တွေကစာမေးတယ်စာမေးခြင်းတွေ songs for communicate ဒါမှမဟုတ်ရင်အာမေဒိတ်တန်တအားတမီးတို့တခုချော်လဲတဲ့ခါမှာမလေးအာမေဒိတ်တွေထွက်လာတခုခုမကျင်တတ်တဲ့ခါစိတ်ပါဇက်ကနေတော့ကြက်ကြက်ဆိုပြီးအဲ့ဒါလေ you make sounds နော် to show your feeling အဲ့တော့အဲ့မှာ we use songs to communicate to one တခုတခုကိုတတိပေးခြင်းတဲ့အခါ look out ကာလနေပြီတတိထားအဲ့လိုမျိုးအန်ဒီရေဒါမှမဟုတ် enjoyment ပျော်ရွှင်မှုအတွက်တခြင်းဆိုတာမျိုးပျော်ရွှင်မှုအတွက်တခုခုကိုနောက်ပြီးပြီးနေတာအဲ့ဒါ enjoyment အတန်ပေးလိုက်အဲ့လိုပဲတလိမ့်ဆန်နေရလဲအတန်ပေးတယ်နော် even though အသက်ရှိတဲ့လူကအတန်ပေးတဲ့အခါဒိုးတွေကြားနိုင်တဲ့ range အတန်ရှိနော် 20 hertz ကနေ 20 kilohertz တွဲမှာရှိတယ် frequency ရှိတယ်အတန်ကိုပဲ teacher တွေကြားနေသက်ရှိဒီထက် name နဲ့ sounds တွေမြင်းနဲ့ sound တွေကြားအတန်မကြားဟုတ်နောက်ပြီးတော့ general knowledge နေနဲ့သစ်ပင်တွေရလေအပင်တွေအသက်ရှိလားမရှိဘူးလား what is your idea တန့်ဖြူစင်းအတက်ရှိeven though เนาะတကယ်အဲ့ဒါဘလို့အတက်ရှိလဲဆိုရင်အဲ့အပင်ကိုတားလို့တမီးတို့တွေကချိုးလိုက်เนาะလက်ကအပါတရားကြီးဒင်းဆိုချိုးလိုက်လို့ကိုယ်လက်ကမြည်တဲ့အတန်မဟုတ်เนาะအတန်မကြောက်အตาလေးပဲအရွက်ကလေးကိုစိတ်လိုက်တာပဲဖြစ်ဖြစ်ဒီတစ်ပင်ကနေပြီးတော့အတန်ထွက်သူ့အရွက်ကလေးကိုစိတ်လိုက်အဲ့တော့ကြပြစီရမင်းတရားတော့ငိုကြွေးတယ်ပေါ့ဒါအဲ့လို teacher ဆိုတာက तू ကလည်း living ပဲဟုတ်အဲ့တော့အသက်ရှိတဲ့အခါသူ့ရဲ့ sounds က10 to the power minus 9ဒါကြောင့်မလို့ teacher တို့တွေမကြားနိုင်ကြည့်ဒီမှာပဲဆက်သွားအောင်နော်တတိဆန်ကြီးရလေတဲ့တယောက်နဲ့တယောက်ချိတ်ဆက်ဖို့ဆိုရင်တန်ဖွဲ့နော်နောက်တစ်ခုက and ရဲ့ရှိနေဖြစ် angry ဒေါရထွက်ရင်ပဲဖြစ်ဖြစ်အတန်ပေးအိမ်မှာကြောင်မွေးထားတာရှိတယ်မလားကြောင်ကစပိုက်ဆိုင်ရင်အတန်တစ်မျိုးနော်ကြောင်ကြောင်ချင်းကိုက်ရင်အတန်တစ်မျိုးနော်သူ့ရဲ့ songs ကဒိုးတွေကနားမလည်လို့ပေါ့နော်သူ့ရဲ့ songs ကသူ့ရဲ့အဓိပ္ပာယ်တစ်မျိုးစီရှိနော်သူ့ရဲ့ရန်သူတွေဝင်လာတဲ့အခါနော်နောက်တစ်ခုကဗမာလုပ်တယ်ဆိုအတန်ကတိရစ္ဆာန်တွေအရဆို make them မှာလည်းအတန်ထွက်နော်အဲ့တော့ sun animal even use songs that to help them to find their way နော်နောက်အဲ့ဒါကပါလဲဆိုလင်းလင်းတို့လေလင်းဆွဲသူတို့တွေကအမြင်အာရုံနဲ့သူတို့တွားတာဒီအတန်ကိုရှိတဲ့နေရာဥတည်လေးပြန်တန်ဒီကျတော့ခုမြို့ထဲမှာလဲအိမ်ဟောင်းတွေမှာလေလင်းဆွဲတွေရှိ
အိမ်ထဲကိုတစ်ခါတည်းလင်းဆွဲဝင်တယ်တစ်ချက်စီမှာလေလင်းဆွဲဝင်တယ်အပေါ်ထပ်၆ပါအဲ့လိုလင်းဆွဲဝင်တဲ့ခါကျအဲ့လင်းဆွဲကိုထုတ်ဖို့ဆိုရင်ဝန်ရံတာထိတ်ကနေတစ်ချက်အတန်ပေးတယ်သူကအတန်ကိုကြားတဲ့နေရာကိုလိုက်တာလေအဲ့တော့အဲ့ခါကျမှသူကအတန်ထွက်သွားတစ်ချက်တငယ်ကျတော့သူကလေချွန်အဲ့တော့လေချွန်တန်ကြားတဲ့စီကိုလင်းဆွဲကအိမ်ထဲမှာ white ပြန်နေတာနေလေချွန်တန်ကြားစီကိုပြန်သွားတော့သူကအပြင်ကိုပြန်ရSilent animal that you saw that you have done it. ဒါကြောင့်မို့ to find their way သူတို့သွားတဲ့လမ်းကြောင်းကြောက်ဖို့အတွက်နောက်တနည်းအားဖြင့်အတန်ကိုပဲအတွက်တော့ to find them တားကောင် they cannot မမြင်ရတဲ့ခါလူတွေမှမဟုတ်ဘူးတတိယဆန်တွေမှလည်း trick နော်အတန်နဲ့တနည်းမို့တားကောင်ကိုရှာဖို့အတွက်နောက်ကအချင်းလေးဒီမှာကြက်တက်တယ်သူတို့ကြိုက်တော့မယ်ဆို roll hey ဟောက်အဲ့လိုတွေ့အတန်းထုတ်ပြီဟောဒါ bot လင်းတို့အကြောင်းပြောထားတယ်နောက်တော့ငှက်ကလေးတွေသူတို့ရဲ့ flat တောင်မှန်တွေကလည်းအတန်းထုတ်ပြီဒီကျဲဒီဥစ္စာလေးတွေ power point နဲ့ရှိတယ် now how are different songs made ရလာရင်ဒီချေနည်းနည်းမြန်သွားတယ်နော် RA တပိုင်းထားထားမယ်ဒီ question လေးတွေတော့နော် question တော့တော့ပြန်ဟာတော့နောက်တစ်ပတ်ကျရင် LA question လာတော့တာချင်းနေကျက်ကမ်းပါစမှာစာမေးတဲ့အတွေ့အကြုံညာစာကြက်တဲ့ခါကျရင်တားတို့တမီးတို့တွေက sentence ကိုဖြတ်ပြီးတော့ပြတ်ပါနော်ခရေးတွေကဒီချက်တွေ့တဲ့အတွေ့အကြုံကဒီအဓိကအနည်းနဲ့တားထားရင်ငါးကြောင်အတွေ့အကြုံက direct ကြက်တဲ့ခါကျတော့တဝက်ရက်သွားရင်မရဘူးဒီချက်တို့ပြောရတဲ့ဒီ sentence ကိုပဲကြည့်အောင် if no ambulance for if congestion ဆိုတခါရတယ် subject ကိုရှာ the ambulance for ဟော ambulance for ကြက်တဲ့ခါကြာရ ambulance for အဲ့နာမှာမြင်တာအပေါ်မှာဟုတ်ကဲဒီ sentence ကိုပဲကြည့်လိုက် all stationary တွေရဲ့ object တွေအားဖြင့်ဖြစ်တယ်ဆို။နော်အဲ့ object တွေ sentence ကိုကြည့်လိုက်ရအောင်။ are not stationary ရက်နေတယ် state တခုပဲသုံးရတယ်နော်။တည်ငြိမ်နေတဲ့ဝတ္ထုတွေမှာဒါ subject ဖြတ်ချ။ဟုတ်ဒါ subject have balance have but ရှိတယ်။ဘာရှိတာလဲ။balance force ဒီညရဲ့အားရရှိဘယ်အားတွေလဲဒီ acting on dance acting on dance ဆိုတာ ing နဲ့ရှေ့အား force ကိုထူထူအဲ့တော့စာချက်တကမျက်စိမိတ်ပဲမရွတ်ပဲ ਨੇ all stationary object have balance for adding on them အခါစာလဲမကြံနော်ဖြတ်တဲ့ကအဲ့လိုမျိုးအရာလေးတွေပေးပြော Now ဒုတိယ sentence moving object ရွေးနေတဲ့ဝတ္ထု can also have ဆက်ပါ can also have ဘာရှိတာ balance for ညီမျှတဲ့အားတွေရှိဘယ်ညီမျှတဲ့အားတွေလဲစောစောကလိုပဲဒီ adding on them အဲ့ရှေ့အဖို့စကိုအထူးပြုပါ။ဟော If the force are balanced area ညီမြဆို The object through အဲ့နာမှာမှာ The object subject carry on carry on နဲ့ဖြတ်လို့မရ Carry on moving ဆက်သွား။ရွှေရှားခြင်းကဆက်သွား at the same speed
ရမယ်နော်ဒီ question ကြီးကြောင့် look at photo A စောင်းနဲ့တွဲကြောင့် photo A မှာကျက်စောင်းပြောရတယ် why is not the road ဒီတောင်တက်တမဆွဲထားတဲ့ကျိုးอ่ะဘာကြောင့်ရွေ့မနေတာလဲ the road the road is not moving ဒီကျိုးอ่ะမရွေ့ဘာကြောင့်တောင်တက်တမဆွဲတဲ့ပူနင်းဖော့သူ့လက်ကဆွဲတဲ့ပူနင်းဖော့ from เนาะ sorry ဒီချက်ကဖိုတိုအေကိုအနည်းနဲ့ပြောနေ safety standard နဲ့ပြောနေဒီချက်ကအခုအားလုံးပြီးသွားပြီဆိုတော့ဒီပုတ်စာဒီဘယ်ရဟာလဲဆိုရင်စစချင်း balance spot ရဲ့ဖိုဒီ question ဟုတ်ဒီချက် question မှာပြောလိုက်ဒီ share question နဲ့အရင်ကြည့်အောင်เนาะခြေဆုံး question ကိုအရင်ကြည့်လိုက်ဖိုတို A ဘယ်စာအုပ်မှာစာမျက်နှာ186ကိုကြည့်အောင်ဒီလိုတော့ပါတော့သံဒီမှာစာမျက်နှာ186ဖိုတို A ကိုပြန်ကြည့်မယ်နော်စာမျက်နှာ186ဖိုတို A မှာဗာပြောထားလဲဆိုရင people เนาะပုံမှာလူတယောက်ကမျိုးလေဘင်းမှာဇက်ကျိုးကိုသူကနှမ်းဆွဲနေသူဆွဲနေတဲ့အချိန်မှာပုံကြည့်လိုက်ရင်သူဆွဲနေတဲ့အချိန်မှာမျိုးကလည်းမရွေ့ဘူးဒီလူကလည်းမရွေ့ငိမ့်နေအဲ့ဒါဆိုရင်တို့ဘယ်လိုပြောနိုင်လဲ balance force ဒီကျိုးကိုလူကဆွဲတဲ့အားနဲ့မင်းကသူ့ကိုဇက်ကျိုးဆွဲတော့ तू ကပြန်ဆွဲတယ် तू ကတောင့်ထားတယ်မရွေ့ဘူး तू ပြန်ဆွဲတဲ့အားဒီမီးလေးပြန်ဆွဲတဲ့အားနေရွက်ရှည်ရင်မီးပေါ့နေရွက်တူရင်မင်းပေါ့နော်နော်အဲ့တော့ဒီနေရာမှာ the road is not moving ဘာလို့လဲ uniform from new new one နေသူပြန်ဆွဲထားတဲ့အားနဲ့ဒီလူကနေဆွဲတဲ့အားတူနေလို့နော် now question number b တကယ်လို့ဒီကြီးကပို့ပြီးတော့များစောင့်ပြီးတော့သူကယုံလိုက်ရင်ဘယ်လိုဖြစ်လဲသူကပို့ပြီးတော့အားထည့်ပြီးတော့သူ့ကိုဆွဲတာမကြိုက်ဘူးအဲ့တော့ပြန်ပြီးတော့လေဘင်းနဲ့ပြန်ယုံပြီးတော့ဆွဲလိုက်အဲ့တော့ဘယ်လိုဖြစ်လဲကျိုးကသူ့ဘက်ကိုပါသူဆွဲလိုက်တဲ့အားပေါ့မူတည်နော်သူဆွဲလိုက်တဲ့အားကနည်းလေးပဲစပြီးယုံလိုက်တဲ့ဆိုရင် start to move သူကအားပြင်းပြင်းနဲ့တခါလဲစောင့်ပြီးတော့ယုံလိုက်ရင်လူကသူ့စီပါရမယ်နော် it depend on condition အဲ့တော့ if you pull harder လို့ပဲသူကတော့ပို့ပြီးတော့ပြင်းပြင်းလေးဆွဲလိုက် the road will start to move if the new pull harder ကဲပြီးတဲ့အခါကျရင် cartoon စီအဲ့ဒါဒီချက်စောစောအားရှင်းထားပြီเนาะတကယ် increase the friction by applying အဲ့မှာဆွဲနေတဲ့မောင်းမြစ်စပိန်စီးနေတဲ့ main clay ရတဲ့เนาะ to friction တိုးချင်မယ်ဆိုရင်ဆိုတာက तू ရက်ချင်လာဘယ်လိုလုပ်စပိန်မှာ break တော့ရှိဒီစပိန်မှာကြာရင်ဒီနေရာမှာပေါ့နော်ဒီအပေါ်ကလက်ကင်ကနေဆွဲလိုက်ဒီ break တော့မှာဒီသွားနေတဲ့ spoke တန်နဲ့ခွေးကြတဲ့ကိုသူကရအဲ့တော့ applying the break question number 2နော် question number 3 photo b ကိုကြည့်လိုက်တယ်နော် photo b မှာ super ရေခဲတောင်မှာရှိတဲ့ရေခဲတဲ့ arctic လို့ပေါ့နော်နှင်းခဲတဲ့နေရာမှာရှိတဲ့ခွေးတွေကနေပြီးတော့ super
ရေခဲမှာရှိတယ်ရေခဲခွေးလို့တော့အလွယ်ပြောကြတာပေါ့နော်အဲ့ဒါတွေကခွေးတွေကနေစွပ်ပွားနောက်ကလဲလေးကိုဆွဲ sleep ပေါ့ဒီပါ Look at photo B what will happen when the dog gets tired ဆွဲနေတဲ့ခွေးလေးကောင်ကမောသွားရင်ပေါ့နော်သူကငုံတော့အောင်မဆွဲတော့နိုင်ရင်ဘာဖြစ်မလဲအဲ့ဒါဒီမှာစပိန်ရောတဲ့ရှင်ရောတဲ့ပုံစံနဲ့တဘောတရားအတူတူခွေးတွေကဖိုတိုဘီမှာခွေးတွေကနေပြီးတော့ဆွဲတယ်ဟုတ်ဆွဲနေတာနေပြီးတော့ဒီ stick ကြီးကစွပ်ပွားလေးအနောက်ကယင်လေးကကျွေ့နော် steady speed နဲ့ပုံမှန်ကြီးနေတအားမြင်မြန်ဆွဲရင်စပိန်လိုပဲဒီနောက်က stick ကြီးကအရှိန်ရသူတို့မဆွဲနိုင်တော့ရင်ဒီနောက်ပြန်ဆွဲတဲ့ဒီခွေးတွေကမောသွားပြီမပြေးနိုင်တော့ဒီမြေဒီ stick ကနေနောက်ပြန်သွားတဲ့အာပို့ပြီးတော့ညာတနည်းနောက်ဆုံးတစ်ဖြည်းဖြည်းနဲ့ stick ရက်ရက် question number 4 diagram T ကိုကြည့်လိုက်တယ်အဲ့ဒါဆောင်းတစ်ချက်ရှင်းနိုင်ဟာ Explain what will happen if a large mark is put on the false meter. တကယ်လို့များတဲ့ကဲသမီးတယောက်ဖတ်ပါလားဘန်ဖတ်ကြည့်ပါအောင် question number 4တိကျပြောတာပဲနားထောင်ပြင်းတာအလုပ်ပင်ဖတ်ကြည့်ပါအောင် question number 4ရဲ့ answer ပေးထားကျန်တဲ့ရေနားထောင်နော် Look at diagram D. Explain what will happen if a letter mark is put on the false meter. Okay, this is a question. I told you the answers. If a large mark, continue it. If a pin, appeal, party ball. If a larger mark is put on the false meter, the mark will move downward. It means the weight of the mass is greater than the force from spring. One, the spring. အဲ့ဒါလေးဟုတ်ကဲ့ဒီချက်ကိုပြောရင်နှစ်ခုတမီးတို့ဒီဖုန်းနဲ့ကြည့်တော့အောက်မှာနှစ်ချောင်းပြုတ်နေတယ်နောက်ခုပါသေးတယ် One, the spring has stretched further. ပို့ပြီးတော့ဆွဲ The force will be balanced against and the force meter will show the new weight.ဒီချက်ပါလို့ဖတ်ခိုင်းနေဆိုရင်သားတို့တမီးတို့တွေရဲ့ဖြတ်အဖြတ်အတောက်ကိုနားထောင်ကျင်လို့နော်အဲ့တော့သူကပြောတာတကယ်လို့စစောင်းအတီချက်ဒီ force meter မှာတဲ့ if a larger mass ပို့ပြီးတော့ကြည့်တဲ့ဓာတု push on force meter မှာချိတ်လိုက်မယ်ဆိုရင် the mass will move down အောက်ကို force meter အောက်ကိုဆွဲချလိုက်ဆိုလိုတာကတော့ the weight of mass is greater than the force spending မှာအပေါ်ဥတည်နေတဲ့အားထက်ချိတ်လိုက်တဲ့ weight ကပိုပြီးတော့ကြီးတယ်ဆိုတဲ့အဓိပ္ပာယ် point the spring has stretched အဲ့လိုပဲတဲ့ spring ကိုပိုပြီးတော့ further ပိုပြီးတော့ဆွဲ the force will be balanced against နောက်ထပ်ပိုပြီးတော့ stretch further ဆိုတာနောက်ထပ်ပိုကြီးတဲ့ mass ကိုထပ်ချိတ်လိုက်အဲ့ခါကျရင် force from spring အောက်ဘက်ကိုပိုပြီးတော့ down လို့ဖြစ်သွားပြီးတဲ့ခါ balance again the force meter will show new weight နောက်ထပ် weight တစ်ခုပြန် okay the question number 5ကဲဖြိုးတီဟာတိုင်းဖတ်ကြည့်ပါအောင်ဟာဖြိုးတီဟာတိုင်းရှိသေးလားကြံမများတော့ဟုတ်ချင်ဖတ်ပါအောင် question number 5မေးဖို့နဲ့အဖြစ်နဲ့ 5A the photo e why is the man not moving ဘာလို့ဒီ photo ကဲမှာ tight rope ပေါ်မှာသွားနေ tight rope ဆိုတာကြိုးအမြင့်တစ်ခုမှာမြေပြင်ကနေအမြင့်တစ်ခုမှာချိတ်ထားတဲ့ကြိုးအဲ့ဒါကို tight rope နေတယ်သူကပြောနော်အဲ့တော့ why is the man not moving ဘာလို့မရွေ့တာလဲဖြေဆက်ဖတ်ပါအောင် in photo A there is an upward force from the hose and downward force from weight the two force are balanced so the crane was does not start to move The force are balanced as the tidal stretch. Question number 8. Huh?
ဒီအားတွေက balance ဖြစ်နေလို့ type တော့ကနေပြီးတော့ stress အကိုဆွဲတဲ့အကိုနည်းနည်းလေးနေသွားတဲ့အချိန်မှာသူ့အပေါ်ရက်လိုက်တယ်အဲ့မှာဒီပြိုင်နဲ့တည်းပဲဒီကျိုးကနေပြီးတော့ pull back နော်ပြန်ပြီးတော့အပေါ်ကိုပင့်အားတစ်ခုအနေနဲ့ထောက်ပတ်အဲ့နှစ်ခုက balance weight off the man လူရဲ့လေးချိန်နဲ့ weight balance မြင်မြညာရက်အဲ့ဟာလေးတွေကတော့တည်အောင်နော်ကဲဘီရောစောစောကသားဖတ်သွားတာဘယ်ပိုင်းကိုဖတ်သွားဖိုက်ချင်းကဲဖိုက်ဘီကိုဖတ်ကြည့်ပါဖိုက်ဘီဖတ်ကြည့်ပါဟောဟော How was the fourth day different if you like us man use the guy group Quick answer their way စဖတ်ကြည့်ပါအောင်ဒါစဖတ်ကြည့်ပါအောင် their way of the အဖေဖတ်မှာဒီချက်အဖေကိုဖတ်ကြည့်ပါအောင်စဖတ်ပါအဖြေဖတ်လေ House high pressure is useful. No, no, no. ဒီချက်ပြောတာ the way of the man. တော့နည်းနည်း the way of the man. နည်းနည်းလွဲနေသလားလို့ဒီချက်ကြည့်အဲ့ကြောင့်5B လေ question how were the force different if the lighter man used the tag group.The rate of the man will be less, so the tire will not stress as much and was out with a small foot. Oh, I'm as much and were pushed up. Can I am? What a small force. No? အခုသားတို့တမျိုးတွေအခုစစချင်းတင်နေတယ်ဆိုတော့ကိုယ့်ရဲ့လိုအပ်ချက်လေးတွေအခုအဖြတ်တောက်လေးတွေမစိုးပါဘူး။နော်။ Okay, question number Sis. Thank you, Zin. ဖတ်ကြည့်ပါအောင်တမင်း question ရောအဖြေရောဖတ်မယ်နော်ဟုတ်ကဲ့ to investigate the friction between different surface you measure the force needed to pull at an object at a steady တမင်းခဏရမယ်နော် you measure the force အဲ့နားမှာတမင်းခဏရ need to pull နော် need ရဲ့နောက်က need to ပိုးဆိုရင် direct တွဲဖတ်ချင်ဖတ်เนาะဒါမှမဟုတ်ရှင်ね need to pull เนาะတခါလဲတွဲဖတ်ရင် need to pull ဆက်ဖတ်ပါအောင် an object at steady speed explain why you need to use a steady speed to find out the site of the friction force okay အဲ့တော့အဖြေကပြောထားလဲ is the object speed f as you drag itThe force you are putting on it might be bigger than the friction force. So the reading on the force meter okay. will be bigger than the amount of friction. If the object is slowly down, the reading on the force meter will be less than the amount of friction. Okay. So wow. And here, darling, I'm not bad.အဲ့ဆိုစာချက်တို့အစဉ်ပြေမှာပါ if the object speed up အဲ့ဒါတို့တွေငယ်တုန်းက no see ဘူးတို့တန်ဘူးခွန်လေးတွေကျိုးနဲ့ဆွဲပြီးတော့လမ်းမှာ crack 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 လို့ဆွဲ drop tight ဆွဲတဲ့လို့နော်အဲ့လိုမျိုးဆွဲတဲ့အခါမှာတဲ့ဒီ object ကို speed up မြန်မြန်ဆွဲမယ်အဲ့ခါ you put it on it the force ကိုလက်ကနေဒီဆွဲတဲ့ပုံမှာ put it on it က much bigger than အဲ့လိုဆွဲတဲ့အခါမှာဒီကန်နဲ့ကျမ်းပြင်နဲ့ပုတ်တိုက်နေတဲ့ friction ကြော်နုံပြီးတော့ဆွဲရဒီတိုင်းပဲတဲ့ so reading on the force meter where တဲ့ bigger than the amount of friction နော်အဲ့ဒါ force meter မှာအပေါ်ကိုဆွဲတဲ့အခါမှာအဲ့ဒါဘာပြောလဲဆိုတကယ်တကယ်တမ်းကြာမှာတို့တွေ force meter မှာအလေးချိတ်လိုက်တယ် meter အဲ့တော့အဲ့ spanner ကိုဟိုကပင့်အားတဲ့တို့ချိတ်လိုက်တဲ့ဟာနဲ့balance ပြင်မိဝိုင်းအောင်လို့ force meter ရဲ့အပေါ်ကရှာလေးအောက်ကိုဆင်းလာ
အဲ့ဒီချိန်မှာအဲ့ဒီရှာလေးက pulse meter မှာဘယ်လောက် weight ရှိလဲဆိုတာပြတဲ့အခါအပေါ်မှာလဲ small fraction ရှိ။ Yeah. အဲ့ဒါနဲ့ compare လုပ်ပြီးတော့ပြောပါ။ဒါတော့ fraction ကကျန်းနေအရန် lanthian ဆိုးနေတာမျိုးနော်ခလုတ်ကတင်းနေရှိနေနေရာမျိုးဖြတ်မယ်ဆိုရင်တော့ fraction ညာရိုးရိုး spot ဖြစ်နေတဲ့ကတရာလမ်းနေအဲ့ဒါမျိုးတွေကြတော့ကားဖြတ်သွားတဲ့အခါမှာဘိန်းနဲ့ကားဘိန်းနဲ့ကတရာကြားမှာ fraction ရှိဒါပေမဲ့လည်းအဲ့ fraction ရဲ့ sign ကားရဲ့ speed ကအများပိုညာတယ်အဲ့ fraction နဲ့ရမယ်နော်ကား steady speed နဲ့သွားနေကားသွားအောင်လို့ပေးလိုက်တဲ့ force နဲ့ကားနောက်ပြန်သွားနေတဲ့ force ကညီမျှပြီးအဲ့ညီမျှနေတဲ့ speed တိုင်းလေးသွားနေတာ steady speed နောက်ပိုင်းကျရင် detail တွက်လာတဲ့ကား fishing ကဘလောက် neglect လုပ်တာတွေဘာကြောင့် neglect အဲ့ဒါကြီးပါလားအခုတော့အဲ့တိုင်းတွေပဲနော်any question ที่มาဆိုရင်စောစောကဟောအဓိက slide 1နဲ့2ကိုကိုယ်ကိုအလွတ်ပြောတတ်တယ်啊နောက်ပြီးတော့အားနှစ်ခုပေါင်းနေ direction တူတူပေါင်းမယ် direction စန့်ကျင်ပြီးပေါင်းrising စန့်ကျင်ပြီးတွန်းရင်အားများတဲ့ကောင်က direction တိုင်းဒီဝိတ္ထုဟာရွေ့ဟုတ်အောက်ပေါင်းတဲ့အခါမှာ direction ထည့်စမ်းတာအဲ့တစ်ချက်တည်းရ now slide number 3 slide number 3ကိုဒီချက်ကြက်ခိုင်းနော်ဘလို့အလုပ်လုပ်လဲဆိုတာ short အဓိကတော့အနီနဲ့ရေးထားတဲ့ line တွေက by hand ကြက်ကိုကြက်နေနော် question number 1 2အဲ့အားတွေကကိုဖြေတိုက်ရင်ကိုနားလေသလိုဖြေတိုက်ရတယ်เนาะဒါပေမဲ့ခေါင်းထဲမှာတင်ချက်ရှိရမယ် stable ဖြစ်နေတယ်ရက်နေတဲ့ဝတ္ထုမှာလေ balance spot ရှိအဲ့ဒါလိုပဲသွားနေတဲ့ဝတ္ထုမှာလေ balance spot ရှိနေအနေထားရှိဘယ်ဟာလဲသွားနေတဲ့ဝတ္ထုတွေက steady speed နဲ့သွားခဲ့သူတို့မှာ balance spot ရှိเนาะဘယ်ကမှ imbalance ဖြစ်သွားတယ်နော်ဝတ်ထုတစ်ခုက steady speed နဲ့သွားနေတဲ့ပုံမှာလေ imbalance ဖြစ်သွားရင် steady speed မဟုတ်တော့ဘဲနဲ့သူကရှင်ရတာဟုတ်ဒါမှမဟုတ်လို့ရှိရင်ရက်သွား condition တစ်ခုဖြစ်နော်လုံးဝရက်နေတဲ့ဝတ်ထုမှာလေသူက balance ဖြစ်လို့သူကစပွဲပေါ်မှာစာအုပ်ကရက်ဒီစပွဲပေါ်မှာရက်နေတဲ့စာအုပ်ကစပွဲပေါ်မှာတင်ထားတဲ့စာအုပ်က stable ဖြစ်ဘာကြောင့်လဲဒီစာအုပ်ပေါ်မှာတက်ရောက်နေတဲ့အားတွေက balance ဖြစ် opposite ဖြစ်ပြီးတော့ညီမျှအဲ့မှာတအားတို့တနည်းတော့ဒီစာအုပ်ကိုလက်နဲ့တွန်းလိုက်တနည်းအားဖြင့်လက်ကနေစာအုပ်ကို force ပေးလိုက်အဲ့ခါစာအုပ်ပါဖြစ်သွားမယ်ရွေ့သွားအဲ့ကြောင့် imbalance မဖြစ်မညီမျှစေတဲ့ကိုလက်ကပေးလိုက်တယ်အားတနည်းအားဖြင့်ဝတ္ထုပေါ်မှာအားတွေအကုန်လုံးစဉ်းစားရင် imbalance မဖြစ်တော့ဝတ္ထုဒီစာအုပ်လေးဇပွဲပေါ်မှာသွားတူတင်ထားတော့ဒီစာအုပ်ကိုအောက်ကနေဆွဲတဲ့ gravity ကြောင့်ဒီစာအုပ်ပေါ်မှာရှိနေတဲ့အားအောက်ကိုဥတည်ရယ်ဇပွဲကနေစာအုပ်ကိုပြန်ပင့်ထားတဲ့အား direction စန့်ကျင်ပြီးပမာဏတူတော့စာအုပ်ကငြိမ့်နေအဲ့မှာမှတားတော့တနည်းတော့နောက်ထပ်အားတစ်ခုနဲ့စာအုပ်ကိုတွန်းလိုက်အဲ့တော့ဒီစာအုပ်မှာစုစုပေါင်းအား imbalance မညီမျှတော့ဟုတ်တွန်းလိုက်တဲ့အားကြောင့်ဒီစာအုပ်ကအရှိန်ရဒါကြောင့်စာအုပ်ကရွေ့ဟုတ်အဲ့ balance နဲ့ imbalance မှာတစ်ချက်အခုပြောတာလေးတွေကိုခေါင်းထဲမှာသိနေရမယ်ချက်ထားနေတာနော်အဲ့ဒါက balance နဲ့ imbalance စာစားကြတော့နော်နောက် KA PowerPoint ကူထားကြည့်လိုက်အောင် KA ကျမ်းမှာပြောနော်ရ
ရလားသားတို့တို့မျိုးချရှင်းရှိတာ KA ပဲပြောလိုက်မယ်เนาะ KA မှာ force power point KA မှာ force ဆိုတဲ့ခါမှာเนาะ Thomas like ကအားစားတွေမှာ force ပါတယ် example ပြောတယ်เนาะပြီးတဲ့ခါကျရင်ဒီနေရာမှာဘာကြောင့်ဒါတိဖို့လို့တဲ့เนาะမေးထားတဲ့အခါမှာ question number 1ဒါကွာကိုဖြေတတ်ရ question number 2 the four pouring crime အဲ့အရာကွာကိုဖြေတတ်ရ contact for question number 3 เนาะ contact for ဆိုတာပါလေ non contact for ဆိုတာပါလေသိရဟုတ်အဲ့ဒါကြည့်ရမယ်နော်ပါလေဒီမှာလည်းရေးပေးထား example เนาะ question number 3ကြည့်ရเนาะ question number 4ကွာကိုဖြေတတ်ရမျိုးကုန်ကြည့်ပြော now different forms different form မှာ slide share 3ခုပေးထား the force is push or pull a force ကျောင်းတရားတင်ရလာရင်ဒီချက်ပြောနေတာဟုတ်တယ်ချင်တော့တန့်ဖြူစင်ရရနော်ဘင်းဒီချက်နဲ့တူတူလိုက်ကြအောင်တားတော့တမီးတို့ကြည့်ရမယ်ဟာစာပွဲနီးပြီဆိုတော့ဒီခါလေးပြောလိုက်နော် slide ka different force မှာ shift slide 3ခုအဲ့ဒါကြည့်ဒီချက် it ပြောထားလိုက်နော် okay I will stop here ဒီနေ့နည်းနည်းမြန်သွားလာရလားဘင်းရရလားဟမ်ဘင်းဒီနေ့မြန်လားရရလားဘင်းရရွန်းရရလားသမီးဟုတ်ဟုတ်ရရချင်းသမီးစာပြန်ဖတ်တော့အခုပြောတဲ့ဟာ slide 3ကိုကြက်ထားတော့နော်ဟုတ်ပြီ I was stop here see youThis Saturday, see you Saturday, do it, no? Okay? Bye-bye.